Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါဒေါက်တာရှင်များရှင် VOA American အတန်ရေ2020ခုနှစ်စက်တင်ဘာ12ရက်နေ့တနင်္ဂနွေညပိုင်း VOA မြန်မာပိုင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။လိုင်းဒိုမီတာ31 32 51နဲ့လိုင်းလက်မီတာ190တို့ကနေဓာတ်ရိုက်နားဆင်နိုင်ပါပြီရှင်။ရုပ်သံနဲ့လည်းထိဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA ရဲ့ website နဲ့ Facebook စာမျက်နှာတွေကနေအချိန်နဲ့တပြေးညီရှုစားနားဆင်နိုင်ပါတယ်ရှင်။ဒီကနေ့ညအတွက်ကတော့ကျွန်မများသစင်အောင်ကအစီအစဉ်မှုအဖြစ်တင်ဆက်ပေးပါမယ်ရှင်။မင်္ဂလာညချမ်းပါခင်ဗျာ။ကျွန်တော်ကတော့ဇောင်းမလိုက်ပါ။ဒီညမှာထူးခြားတဲ့သတင်းတွေကတော့မြန်မာနိုင်ငံမှာဘုံပေါက်ကွဲမှုတွေနဲ့ပြစ်ခတ်တပ်ဖြတ်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ထိုင်းနိုင်ငံတောင်ပိုင်းမှာမြန်မာတချို့ဖမ်းဆီးခံခဲ့ရသလိုအိန္ဒိယနိုင်ငံဘက်အချမ်းကိုထွက်ပြေးလာသူတွေလည်းရှိနေပါတယ်။ဒီသတင်းတွေအပါအဝင်တခြားမြန်မာနဲ့နိုင်ငံတကာထိတ်တန့်ရောက်သတင်းတွေကိုကိုသားညုံနဲ့အတူတင်ပြပေးသွားမှာခင်ဗျာ။ဟုတ်ကဲ့ပါရှင်။အခုလိုနောက်ဆုံးရသတင်းတွေနဲ့အတူနားဆင်ရမယ့်သတင်းတွေမှာတော့ဒီကနေ့ထိုင်းမဟာချိုင်းဒေသမှာမြန်မာအလို့သမားတွေ NUG ထောက်ခံဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ကျွန်တော်ဒီတို့ဒီတို့တွေနောက်ထားတဲ့အစိုးရဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့လူငယ်တွေမှာကိုစီတောင်းဝန်ရှိတယ်ဆိုတာကျွန်တော်တို့အသွေးအသားတွေကဆန္ဒဖော်ထုတ်မှုမှာပါဝင်တဲ့မြန်မာအလို့သမားတူပြောသွားတာပါဒီသတင်းနဲ့အတူကုလသမဂ္ဂလူ့ခွင့်ရေးကောင်စီရဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးချိုးဖောက်မှုစုံစမ်းမှုရန်တရာ IIMM အကြီးအကဲ Nicholas Comgen နဲ့ VOA ရဲ့ဆက်သွယ်မိမြန်းချက်ကမ္ဘာသတင်းမီဒီယာတွေထဲကမြန်မာနိုင်ငံဆိုင်ရာစောင်းပါကောက်နှုတ်ချက်မြန်မာပြည်မှပေးစာများခန္ဓာနဲ့သတင်းတွေကတူတာအစီအစဉ်တွေကိုနားဆင်ရဖို့ရှိပါတယ်။ဒီလိုအစီအစဉ်တွေမတိုင်ခင်မှာအခုရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုဇော်ဝင်းလှိုင်နဲ့ကိုသားညူဦးတို့ကပြောပြပေးပါရှင်။မြန်မာနိုင်ငံမှာအခုရက်ပိုင်းအတွင်းဘုံပေါက်ကွဲမှုတွေနဲ့ပြစ်ခတ်တပ်ဖြတ်မှုတွေနေ့စဉ်ဖြစ်ပေါ်နေသလိုဆီယနာသိမှုကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေလည်းမြို့နယ်တချို့မှာဆက်ရှိနေသေးဖြစ်ပါတယ်။စက်တင်ဘာ12ရက်ဒီကနေ့ရန်ကုန်မြို့တောင်ကလာပါမြို့နယ်အတွင်းကကညာနာယုံအနီးကအမိုက်ကန်အတွင်းမှာဘုံပေါက်ကွဲမှုဖြစ်သွားခဲ့တာကြောင့်အမိုက်ကောက်နေတဲ့ကလေးငယ်တဦးနဲ့အနားမှာရှိနေသူတဦးထိခိုက်ဒဏ်ရာရသွားတယ်လို့မျက်မြင်သက်သေတွေကပြောပေမဲ့ထိခိုက်ဒဏ်ရာရမှုနဲ့ပတ်သက်လို့တိကျအတည်ပြုလို့မရသေးပါဘူး။အခင်းဖြစ်ပွားပြပြချင်းမှာပဲရဲနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာပြီးတော့ရှာဖွေစစ်ဆေးတာတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။အလားတူပဲကမာရွတ်မြို့နယ်စင်မလိုက်လူကူတရာအောက်မှာရှိတဲ့ရင်တင်းရဲကင်းအဆောင်မှာဒီကနေ့မနေ့6နာရီလောက်ကဘုံပေါက်ကွဲမှုဖြစ်သွားခဲ့တာမှာထိခိုက်ဒဏ်ရာရသူမရှိဘူးလို့အနားမှာရှိသူတွေကပြောပါတယ်တာကေတာမြို့နယ်မြေတော်သာလမ်းမကြီးပေါ်မှာလည်းဒီကနေ့မနေ့6နာရီလောက်ကပဲဘုံပေါက်ကွဲမှုဖြစ်သွားခဲ့ပေမဲ့ထိခိုက်ဒဏ်ရာရသူမရှိဘူးလို့ဒေသခံတွေကပြောပါတယ်စကိုင်းတိုင်းခင်ဦးမြို့မှာတော့စက်တင်ဘာ17ရက်နေ့ကဖမ်းဆီးခံရသူတူကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကလမ်းဘေးမှာရိုက်နှက်စစ်ဆေးပြီးတနက်နဲ့ပြစ်တက်လိုက်ပြီးတဲ့နောက်မှာဒီကနေ့မနေ့မှာတော့အလောင်းကိုခင်ဦးစေးဦးမှာလာယူဖို့မိသားစုကိုအကြောင်းကြားခဲ့တယ်လို့မိသားစုနဲ့နေဆက်သူတွေကပြောပါတယ်ရန်ကုန်တိုင်းခရမ်းမြို့နယ်အတွင်းစစ်ကောင်စီသတင်းပေးအဖြစ်တန်တရားရှိခံရသူဂျုံထူးကြေးရွာအုပ်ချုပ်ရေးမှူးဟာဒီကနေ့မနေ့7နိုင်လောက်မှာပဲတနက်နဲ့ပြစ်တက်ခံရတယ်လို့ဒေသခံတွေကပြောပါတယ်မန္တလေးမှာတော့တန်ခါတမကဆရာတော်တွေဦးဆောင်ပြီး NUG အမျိုးသားညီညွတ်ရေးအစိုးရကိုကုလသမဂ္ဂမှာတရားဝင်အသိမှတ်ပြုရေးလက်မှတ်ပေါ်ထွက်ချီတက်ဆန္ဒပြခဲ့ကြပါတယ်မန္တလေးမှာပဲဒီကနေ့ဆီယနာသိမ်းမှုစန့်ကျင်ရေးဘာသာပေါင်းသူဆန္ဒပြပွဲရန်ကုန်မြန်ကုန်းမြို့နယ်ကအန်ယူဂျီထောက်ခံပွဲတို့အပြင်စကိုင်းတိုင်းအတွင်းကဒဇယ်ရင်းမပင်ဆလင်းကြီးရှုဘိုမြို့တို့နဲ့တင်းသာရီတိုင်းလောင်းလုံမြို့မကွေးတိုင်းမြန်မြို့တို့မှာလည်းအထွေထွေဒေသတွေမှာလည်းဆီယနာရှင်စန့်ကျင်ဆန္ဒပြပွဲတွေပြုလုပ်ခဲ့ကြပါတယ်ဒီချိန်ထဲမှာပဲစကိုင်းတိုင်းအတွင်းကမြို့နယ်တချို့နဲ့နှမောက်မြို့နယ်အတွင်းမှာရှိတဲ့တပ်ပိုင်းမိုင်းတဲတာဝါတိုင်းတစ်ခုကိုမီးရှို့ဖျက်ဆီးခဲ့ကြအောင်လူမှုကွန်ရက်ဗီဒီယိုမှတ်တမ်းတွေမှာထွက်ပေါ်နေပါတယ်စက်တင်ဘာ12ရက်နေ့မှာပဲကမ္ဘာလုံးဆိုင်ရာနေဦးဒေါ်လာရေးရဲ့ဦးဆောင်မှုနဲ့အမေရိကန်နိုင်ငံတဝမ်းလုံးမှာရှိနေကြတဲ့မြန်မာလူမျိုးတွေနယူးယောက်ကကုလသမဂ္ဂရုံးရှိမှာစုဝေးပြီးတော့ Safe မြန်မာ United Nation Credential Campaign အနေနဲ့ဆန္ဒပြကြမှာဖြစ်ပါတယ်ခင်ဗျာမလေးရှားနိုင်ငံစာတာဝုတ်ခရံရဲ့တဖက်ထိုင်းနိုင်ငံဘက် Channel မှာမြန်မာနိုင်ငံသား14ဦးကိုစနေနေ့တုန်းကဖမ်းဆီးရမိခဲ့တယ်လို့ Bangkok Post သတင်းစာမှာရေးပါတယ်အုပ်စု2စုအနေနဲ့ဖမ်းဆီးမိခဲ့တာဖြစ်ပြီးတော့အမျိုးသား4ဦးအမျိုးသမီး3ဦးစုစုပေါင်း9ဦးပါတဲ့ပထမအုပ်စုကိုတော့ထိုင်းနိုင်ငံကြီးရွာကကားလမ်းပေါ်မှာဖမ်းဆီးရမိတာဖြစ်ပါတယ်သူတို့ကိုတင်ဆောင်လာတဲ့ကားပေါင်းသမားကတော့တအူးကိုဘတ်ငွေ1000ယူပြီးတော့မလေးရှားနေဆက်ကိုတည်ပို့ပေးခဲ့တာလို့ဆိုပါတယ်
နောက်ထပ်ဒုတိယအုပ်စုကတော့အမျိုးသား5ဦးအမျိုးသမီး2ဦးစုစုပေါင်း9ဦးပါပြီးတော့နေဆက်ကတောဆက်ထဲမှာပုံအောင်နေစင်မှာဖမ်းမိရမိတာဖြစ်ပါတယ်သူတို့အားလုံးဟာမလေးရှားနိုင်ငံမှာအလုပ်လုပ်ကံ့ကွင့်ရဖို့အတွက်ပွဲစားစုသူကိုမလေးရှားရင်ဂစ်ငွေ3500ဘတ်နဲ့ဆိုရင်တော့4500ပေးခဲ့ရတယ်လို့ပြောတယ်လို့ဘန်ကောက်ပို့သတင်းစာမှာရေးပါတယ်ထိုင်းနိုင်ငံအတွင်းမှာလူကုန်ကူးမှုတွေနဲ့ပတ်သက်လို့အမေရိကန်ပါဝင်နိုင်ငံတကာကဖိအားတွေကြီးလာတာမို့လို့ထိုင်းဆွေရအနေနဲ့ကအခုနှစ်ပိုင်းတွေအတွင်းမှာလူကုန်ကူးမှုတိုက်ဖျက်ရေးကိုအရှိန်မြင့်ဆောင်ရွက်လာပါတယ်။လူကုန်ကူးမှုအဓိကတားကောင်တွေကတော့မြန်မာအပါဝင်အင်းကြီးချင်းနိုင်ငံတွေကတရားမဝင်လုပ်သားတွေဖြစ်ကြပါတယ်။လက်ရှိအဖြစ်တော့ကိုဗစ်ကာယရောဂါစီးမင်းတွေကြောင့်နေဆက်အသွားလာတွေကိုတင်းကျပ်တားချိန်နေဖြစ်ပါတယ်ခင်ဗျာ။ဆီယနာတင်ထားတဲ့မြန်မာနိုင်ငံဘက်အချမ်းမှာလွန်ခဲ့တဲ့ရက်အနည်းငယ်အတွင်းတိုက်ပွဲတွေဖြစ်ပွားနေတာကြောင့်အိန္ဒိယဘက်အချမ်းမီဇိုရမ်ပြည်နယ်အတွင်းကခရိုင်နှစ်ခုတည်းကိုလူ100ကျော်လောက်ဝင်လာခဲ့တယ်လို့မီဇိုရမ်ပြည်နယ်အစိုးရကပြောပါရယ်မီဇိုရမ်ပြည်နယ်နဲ့မြန်မာနိုင်ငံအကြားကီလိုမီတာ900ကျော်နယ်နိမိတ်ချင်းထိစပ်နေတာပါလွန်ခဲ့တဲ့ရက်အနည်းငယ်အတွင်းလူ100ကျော်ရောက်လာတယ်ဆိုတာသူကြားသိထားပေမဲ့အတိအကျဘယ်လောက်ဖြစ်တယ်ဆိုတာစီးရင်စရာသူ့မှာမရှိသေးကြောင်းမီဇိုရမ်ပြည်နယ်ပြည်ထောင်စုဝန်ကြီးလယ်ချမ်လီလီယန်နာကပြောပါတယ်ပို့ထုနှစ်မှာတင်မြန်မာနိုင်ငံဘက်ကခလိငရင်နဲ့အမျိုးသမီးတွေအပါအဝင်လူ35ယောက်ရောက်လာခဲ့ကြောင်းကြံဖန်းခရိုင်လက်ထောက်ကော်မရှင်နာမင်းကြီးမာရီယာစီတီဇွာလီကပြောပါတယ်မြန်မာနိုင်ငံဘက်ကဝင်လာသူတွေဟာကြံဖန်းနဲ့နာသီယောခရိုင်အတွင်းထဲကိုရောက်လာကြလိမ့်ရှိကြောင်းမြန်မာနိုင်ငံဘက်ကအခြေအနေတွေပြန်လည်ကောင်းမွန်လာရင်ဒီလူတွေနေရပြန်သွားကြလိမ့်မယ်လို့သူ့အနေနဲ့ယုံကြည်ကြောင်းပြည်내အစိုးရအတွင်းဝန်လဲလွန်မွားယာကပြောပါတယ်ခင်ဗျာလူညွှန်းဆိုင်ရာပူးပေါင်းဆွေးနွေးမှုတွေတိုးမြှင့်လုပ်သွားမယ်ဆိုပြီးတော့အိန္ဒိယနဲ့ဩစတြေးလျနိုင်ငံနှစ်နိုင်ငံကပြောလိုက်ပါတယ်။အမေရိကန်ပြည်ထောင်စုအကြမ်းဖက်တိုက်ခိုက်မှုခံခဲ့ရတဲ့ 9/11 ဖြစ်ရက်20ကြာလာတဲ့အချိန်အထူးသဖြင့်ဒီအာဖဂန်နစ္စတန်မှာတာလီဘန်တွေပြန်ပြီးတော့အုပ်စိုးလာတဲ့နောက်အခုလိုပြောဆိုလာတာဖြစ်ပါတယ်။အိန္ဒိယ၊ဩစတြေးလျဟာအမေရိကန်ပြည်ထောင်စုဂျပန်တို့နဲ့အတူ Quad အဖွဲ့ဆိုတာဖွဲ့ထားပြီးတော့အင်ဒိုပစိဖိတ်ဒေသမှာတရုတ်ဩဇာကြီးမားလာတာကိုတံပြန်ဖို့စူးစိုက်ခဲ့ကြတာလည်းဖြစ်ပါတယ်။အိန္ဒိယနဲ့ဩစတြေးလျကဝန်ကြီးတွေဟာ New Delhi မှာစနေနေ့တုန်းကတွေ့ဆုံဆွေးနွေးခဲ့ပြီးတော့တာလီဘန်ပြန်အောင်ဆိုးလာတဲ့အာဖဂန်နစ္စတန်အရေးကိစ္စကိုအဓိကဆွေးနွေးခဲ့တယ်လို့ရိုက်တာသတင်းကရေးပါတယ်။ 9/11 ဖြစ်ရက်20ပြည့်တဲ့ဒီနေ့မှာအကြမ်းဖက်မှုတိုက်ဖျက်ရေးအရေးပါလာတာဟာသတိထားစရာဖြစ်တယ်ဆိုပြီးတော့အိန္ဒိယနိုင်ငံရဲ့ဝန်ကြီး S. Jayshankar ကပြောပါတယ်။သူဟာဒီဩစတြေးလျနိုင်ငံရဲ့ဝန်ကြီး Marie Spain နဲ့ဆွေးနွေးပြီးတော့သတင်းတောက်တွေကိုအခုလိုပြောဆိုသွားတာဖြစ်ပါတယ်။အာဖဂန်ဟာအကြမ်းဖက်ဝါဒီတွေအတွက်ခိုးအောင်ရှင်သန်ရာလေ့ကျင့်ရာနေရာထပ်မဖြစ်ရစေဖို့အတွက်အိန္ဒိယရောဩစတြေးလျနိုင်ငံကပါလူလာတယ်လို့ဩစတြေးလျနိုင်ငံကြီးဝန်ကြီးကပြောပါတယ်။နိုင်ငံကြီးဝန်ကြီးတွေအပြင်ကာကွယ်ဝန်ကြီးတွေပါပါဝင်တဲ့ဒီအိန္ဒိယဩစတြေးလျဝန်ကြီးများအစည်းအဝေးအတွင်းအာဖဂန်ကိစ္စအပြင်မြန်မာနိုင်ငံနဲ့ဒီနိုင်ငံတကာရေချောင်းပိုင်တဲ့အငင်းပွားမှုကိစ္စရပ်တွေကိုလည်းဆွေးနွေးခဲ့ကြတယ်ဆိုပြီးတော့ရိုက်တာသတင်းမှရေးပါတယ်ခင်ဗျာ။ကန်တန်ညပဲမြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 1553ညလိုင်းဒိုမီတာ25 kHz 11803ညလိုင်းဒိုမီတာ32 kHz 9335နဲ့ပထမနာရီဝက်မှာလိုင်းလက်မီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်ပြည်မေကန်တန်ကတင်းငွေနေညပိုင်းသတင်းတွေကိုဆက်လက်ကြီးညာပေးနေတာပါခင်ဗျာCOVID-19 တတိယလိုင်းတန်ခံရဆဲဖြစ်တဲ့မြန်မာနိုင်ငံမှာရောဂါပိုးကူးစက်မှုထိန်းချုပ်တဲ့အနေနဲ့စစ်ကောင်စီကအစိုးရရုံးနေတဲ့စာတင်ကြောင်းတွေကိုပိတ်နေတာမှာစက်တင်ဘာ24ရက်နေ့ထိအများပြည်သူအလုပ်ပေးရဲ့အဖြစ်ထပ်မံတက်မှတ်ကြောင်းဒီကနေ့ကြေညာချက်ထုတ်ပြန်ပါတယ်။အခုလိုအများပြည်သူအလုပ်ပေးရဲ့အဖြစ်ရက်တိုးတက်မှတ်လာတာဒါပါနဲ့ဆိုရင်9ကြိမ်ရှိသွားပြီဖြစ်ပါတယ်။စာတင်ကြောင်းတွေကိုလည်းအလားတူပဲစက်တင်ဘာ24ရက်နေ့ထိပိတ်ပင်ကြောင်းစစ်ကောင်စီကကြေညာချက်ထုတ်ပြန်ထားပြီးဖြစ်ပါတယ်။ကျမရေးဝန်ကြီးဌာနကဒီကနေ့စက်တင်ဘာ12ရက်နေ့ည8နာရီမှာထုတ်ပြန်တဲ့စာရင်းအရလွန်ခဲ့တဲ့24နှစ်အတွင်းဓာတ်ခွဲစမ်းသပ်မှုပေါင်း 12,230 ကိုစစ်ဆေးခဲ့တာမှာ 1,953 ဦးမှာရောဂါပိုးကူးစက်နေတာတွေ့ရှိကြောင်းဖော်ပြထားပါတယ်။ဒါအပြင်လွန်ခဲ့တဲ့24နှစ်အတွင်းမှာပဲသေဆုံးသူ89ဦးရှိခဲ့ပြီးသေဆုံးသူစုစုပေါင်း 16,530 ဦးရှိသွားပြီလို့ကျန်းမာရေးဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်ခင်ဗျာ။ဒီကမ္ဘာလုံးမှာကိုဗစ်ကပ်ရောဂါပိုးကူးစက်ခံရသူစုစုပေါင်း224.3 တန်းရှိပြီးတော့ရောဂါပိုးကြောင့်သေဆုံးတဲ့ရေအတွက်ဟာ 4.6 တန်းရှိသွားပြီလို့ John Hopkins Coronavirus ရောဂါပိုးဆိုင်ရာဌာနကအခုတနင်္ဂနွေနေ့မနေ့အစောပိုင်းမှာထုတ်ပြန်ပါတယ်။ဒါ့အပြင်ဒီကမ္ဘာလုံးမှာကိုဗစ်ရောဂါပိုးကာကွယ်ဆေး 5.8 တန်းထိုးနှံပေးခဲ့ပြီလို့လည်းဖော်ပြပါရတယ်။အသက်12နှစ်ကနေပြီးတော့15နှစ်အရွယ်ထိကလင်းငယ်တွေကိုကာကွယ်ဆေးထိုးနှံပေးဖို့အစီအစဉ်တစ်ရပ်ကိုဗြိတိန်နိုင်ငံအနေနဲ့အခုသတင်းပတ်အတွင်းမှာကြေညာမယ်ဆိုပြီးတော့မျှော်လင့်ရပါတယ်။ဂျပန်နိုင်ငံမှာတော့လူရည်ရဲ့90ရာခိုင်နှုန်းကျော်ကိုကာကွယ်ဆေးထိုးနှံပေးခဲ့ပြီလို့ဂျပန်ဆွေးရကပြောပါတယ်။အခုစက်တင်ဘာလအကုန်ကျရင်တော့ကာကွယ်ဆေးထိုးပြီးတဲ့ပမာဏက60ရာခိုင်နှုန်းအထိဖြစ်လာလိမ့်မယ်လို့မျှော်မှန်းထားတဲ့ကြောင်းဂျပန်စီးပွားရေးဝန်ကြီးယာစုတိုရှိ
နီရှီမူရာကရုပ်သံအင်တာဗျူးတစ်ခုမှာပြောပါတယ်မြန်မာနိုင်ငံမှာလည်းနိုင်ငံရေးတင်မာမှုတွေကြားမှာပဲ COVID-19 တတိယလှိုင်းကိုရင်ဆိုင်တိုက်နေရပါတယ် WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့စီးရင်ရဆိုရင်တော့မြန်မာနိုင်ငံမှာ COVID ရောဂါပိုးကူးစက်ခံသူ4သိန်းကျော်ရှိပြီးတော့သေဆုံးသူက16,000ကျော်ရှိတယ်လို့ဆိုပါတယ်ဒါပေမဲ့လည်းဒီအရွေးတွက်ထက်ပိုးပြီးတော့များနိုင်တယ်ဆိုပြီးတော့ကျန်းမာရေးတာဝန်ရှိသူတွေကခန့်မှန်းကြပါတယ်မြန်မာအင်းကြီးအိန္ဒိယနိုင်ငံကမီဇိုရမ်ပြည်နယ်မှာတော့အခုတနင်္လာနေ့တည့်ရက်ထဲမှာတင်ကိုဗစ်ကူးစက်ခံသူ1089ရှိတာမို့လို့စုစုပေါင်းအဲ့ဒီပြည်နယ်မှာယောဂကူးစက်ခံသူက9000ကျော်သွားပြီလို့ The Times of India ကရေးပါတယ်။ John Hopkins စစ်တပ်သူရဲ့ကိန်းဂဏန်းရဆိုရင်တော့အိန္ဒိယတနင်္လာလုံးမှာကိုဗစ်ကူးစက်သူက 33.2 သန်းရှိပြီးတော့သေဆုံးသူကတော့4,400ကျော်ရှိပါတယ်ခင်ဗျာ။ဂျပန်နိုင်ငံတောင်ပိုင်းကျွန်းစုတွေအနီးကရေပိုင်နယ်ထက်ကိုတရုတ်နိုင်ငံကလို့ယူဆရတဲ့ရင်ကုန်သင်္ဘောတစ်စင်းချင်းကပ်ဝင်ရောက်လာခဲ့တယ်လို့ဂျပန်ကာဝေးဝန်ကြီးဌာနကဒီကနေ့ပြောပါရယ်ပစိဖိတ်သမုဒ္ဒရာအတွင်းရေကြောင်းဆိုင်ရာတင်းမာမှုတွေဖြစ်ပေါ်နေချိန်အခုလိုဂျပန်ရေပိုင်နယ်အနီးကိုရင်ကုန်သင်္ဘောချစ်ကပ်လာတာဖြစ်ပါရယ်အဲ့ဒီရင်ကုန်သင်္ဘောဟာကာဂိုရှိမာပြည်နယ်အမာမီအိုရှိမာကျွန်းရဲ့အနောက်မြောက်ဘက်ဂျပန်ရေပိုင်နယ်အနီးကိုတောက်ကြနေကချင်းကပ်ခဲ့တယ်လို့ကာဝေးဝန်ကြီးဌာနကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြပါရယ်တရုတ်တိုက်ရဲရင်တစင်းကိုလည်းအနီးပတ်ဝန်းကျင်မှာတွေ့ရတယ်လို့ဆိုပါရယ်ခင်ဗျာစက်တင်ဘာလ17ရက်နေ့ကျတဲ့တက်ခက်ကနေ့20ပြည်အောင်မြင်ပွဲနေ့ကိုကဘာနဲ့အမေရိကန်တဝှမ်းကျင်းပချိန်မှာပဲစနေနေ့တုန်းကအာဖဂန်သမ္မတနန်းတော်ဘေးမှာနန်းတော်ပေါ်မှာတာလီဘန်လက်ငုပ်လှစ်ထူထားလိုက်တယ်ဆိုပြီးတော့တာလီဘန်ပြောခွင့်ရသူကပြောပါရယ်ခင်ဗျာဒီကနေ့ညပိုင်းအတွက်ထိတ်တန့်ရောက်သတင်းတွေကိုကိုဇော်ဝင်းလှိုင်နဲ့ကိုသားညွန့်ဦးတို့ပြောပြပေးခဲ့တာပါရှင်။ကျမတို့ရဲ့ VOE Radio အစီအစဉ်တွေကိုရုပ်သံနဲ့ပါဖြည့်ဆွက်ပြီးတော့ထုတ်လွှင့်ပေးနေတာမို့ VOE ရဲ့ Facebook စာမျက်နှာ VOE Burmese News နဲ့ website စာမျက်နှာ burmese.voanews.com တို့ကလည်းအချိန်နဲ့တပြေးညီဖမ်းယူနှားဆင်ကြည့်ရှုနိုင်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ်။ထိုင်းနိုင်ငံမှာကိုဗစ်ကာလကန့်သတ်မှုတွေကြားကပဲမွန်ဆာခွန်ပြည်နယ်မဟာချိုင်းဒေသအတွင်းကမြန်မာအသင်းဖွဲ့ခုနှစ်ခုကမြန်မာလူသား100လောက်ဟာ NUG အမျိုးသားညီညွတ်ရေးအစိုးရကိုကုလသမဂ္ဂကအတိအမှတ်ပြုဖို့ဒီကနေ့ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဒီအကြောင်းပြည်စုံကိုတော့ VOE ထိုင်းအခြေစိုက်သတင်းတောင်မတ်အေးမာကသတင်းပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံမှာကိုဗစ်ကာလကန့်သတ်မှုတွေကြားကပဲအလုတ်ပည့်ရဖြစ်တဲ့စက်တင်ဘာလ12ရက်နေ့မှာမြန်မာရွှေပြောင်းလူသမားတွေစုဝေးလာရောက်ပြီး AAC အလုတ်သမားကူညီရေးရုံးရှိမှာ NUG အမျိုးသားညီညွတ်ရေးအစိုးရကိုကုလသမဂ္ဂကအတိအမှတ်ပြုဖို့အတွက်ဆန္ဒထုတ်ဖော်ခဲ့ကြတယ်ဆိုပြီး AAC အလုတ်သမားကူညီရေးအဖွဲ့ရဲ့ဒါရိုက်တာဦးခိုင်ကြီးကအခုလိုပြောပြပါတယ်အသင်းဖက်ခုနှစ်ခုပေါ့ဗျာသူစုတွေမလောက်ကဆိုတော့တသိန်းကို450ယောက်စုပြီးတော့ဒီ NUG အမျိုးသားညီညွတ်ရေးအစိုးရကထောက်ခံတယ်ဆိုတဲ့အကြောင်းပေါ့အဲ့ဒါလေးကိုသူကလာပြီးတော့စန္ဒဖော်ထုတ်တာသူတို့သွားကျင်တာတော့စံရုံးရှိနေပါလိမ့်ပေါ့တော့ဘောကသွားလို့မရဘူးအဲသူတို့ကပုံစံဆက်ရုံဆိုပုံစံဆက်ရုံကမိသားစုကိုပြလိုက်တာတင်အဲ့လိုအသေးလေးခုနှစ်ဖွဲ့ရပြီးတော့ထောက်မားကြီးကလည်းဒီအစိုးရနဲ့ပတ်သက်ပြီးတော့တအားထောက်ခံကြကြတယ်ဒါပေမဲ့ထိုင်းအစိုးရဘက်ကလည်းဖိအားများတယ်ထိုင်းမဲ့စီးမယ်ဆိုတော့သူလည်းတော်တော်လေးခက်ခဲနေဒီနေ့တော့သူတို့ကအလုတ်ပိတ်ရဆိုတော့ကျွန်တော်တို့ AC ရုံးရှိမှလာပြီးတော့သူတို့ဒီအစိုးရထောက်ခံတယ်ဆိုတဲ့အကြောင်းလေးပေါ့ဟုတ်ကဲ့လာပြီးတော့သူတို့လောက်ကြတာပေါ့အလုတ်ပိတ်ရနေ့ဖြစ်တာကြောင့်လာခဲ့တာဖြစ်ကြောင်းမြန်မာနိုင်ငံကစိတ်မချမ်းသာတွေရဖြစ်ရတဲ့အတွက်ထိုင်းရောက်အလုတ်သမားတွေကမြန်မာပြည်သူပြည်သားတွေနဲ့အတူရှိကြောင်းပြသတာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကလည်းထောက်ခံကြောင်းပြသခဲ့တာဆိုပြီးဆန္ဒထုတ်ဖော်မှုမှာပါတဲ့မြန်မာလူသမားတဦးကရှင်းပြပါဗျာ။ဒီမိသားစုပြည်သူပြည်သူတွေတင်တော့ကြတဲ့အစိုးရဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့လူငယ်တွေမှာကိုစီတောင်းဝန်ရှိတယ်ဆိုတာကျွန်တော်တို့အသွေးအသားထဲကဖြစ်ပေါ်လာတဲ့စိတ်ဓာတ်နဲ့ကျွန်တော်အားပေးရချင်ပါတယ်ခင်ဗျာ။ပြည်သူပြည်သားတွေအကောင်လုံးကိုလည်းပဲကျွန်တော်တို့ကအသွေးရဲ့တပါးတဲ့ရှိတယ်ဆိုတဲ့အကြောင်းလည်းပြောချင်ပါတယ်ထိုင်းလုံခြုံရေးတွေရှိတဲ့ကြားကအစီအစဉ်ကိုဖြစ်အောင်ဆောင်ရွက်ခဲ့ပြီးတဲ့နောက်မနေ့10နာရီလောက်မှာလူစုခွဲခဲ့ကြတယ်ဆိုပြီးပြောပါတယ်။ထိုင်းနိုင်ငံရောက်မြန်မာအလို့သမားတွေဟာမြန်မာနိုင်ငံမှာစစ်ကောင်စီကအုပ်ချုပ်တဲ့အချိန်ကစလို့စန့်ကျင်ကန့်ကွက်မှုတွေကိုလုပ်ခဲ့ပြီးမဲ့ထိုင်းနိုင်ငံတွင်းကသူတို့ရဲ့စစ်ရုံတွေအလို့တွေမှာဖိအားပေးခံရတာတွေကြောင့်စန့်ကျင်မှုတွေကိုရန်နာခဲ့ရပါတယ်။ဒါပေမဲ့အလို့သမားတွေဟာမြန်မာပြည်တွင်းကစစ်ကောင်စီကိုစန့်ကျင်နေသူတွေကိုတော့နီလန်ပေါင်းစုံနဲ့အပေးကူညီမှုတွေလုပ်ခဲ့တာတွေချွေးနှဲစာတွေနဲ့အလှငွေတွေထည့်တာတွေစစ်ဘေးရှောင်တွေနဲ့တိုက်ပွဲဝင်နေသူတွေအတွက်အစားအသောက်တွေကိုကူညီပေးခဲ့တာတွေကိုလုပ်ခဲ့ပါတယ်။တချို့ရှေ့ပြောင်းလို့သမားလူငယ်တွေကတော့တိုင်းရင်းသားနယ်စပ်တွေကိုသွားပြီး PDF ပြည်သူ့ကာကွယ်ရေးတပ်သားတွေအဖြစ်တိုင်းရင်းသားလက်နက်ကိုင်တွေနဲ့ပူးပေါင်းခဲ့တာတွေပါလုပ်ခဲ့ပါတယ်ရှင်။
မအေးမှာသတင်းပေးပို့ထားတာပါရှင်အခုလိုထိုင်းရောက်မြန်မာလူသမားတွေ NUG ထောက်ခံဆန္ဒပြနေကြတယ်လို့ပဲ American ပြည်တော်စုရောက်မြန်မာတွေဟာလည်း NUG ကိုကုလသမဂ္ဂကအတိမတ်ပြဖို့အတွက်ဆန္ဒဖော်ထုတ်ဖို့ဒီကနေ့နယူးယောက်မြို့မှာစုဝေးရောက်ရှိနေကြပြီဖြစ်ပါတယ်ရှင်တနင်္ဂနွေနေ့ညပိုင်းရေဒီယိုရုပ်သံအစီအစဉ်တွေကိုမြို့တော်ဝါရှင်တန်ကနေပြီးတော့အတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်အခုတော့မြန်မာအရေးဆွေးနွေးခန်းအစီအစဉ်ကိုတင်ဆက်ပေးခြင်းပါတယ်မြန်မာနိုင်ငံမှာဖြစ်တဲ့ဆိုးဝါးတဲ့လူခွင့်ရေးချိုးဖောက်မှုအထောက်အထားတွေကိုဆက်လက်ပြီးတော့စုဆောင်သိမ်းဆည်းနေတယ်လို့ WIWM ရဲ့အကြီးအကဲက VOE မြန်မာပိုင်းကိုပြောပါတယ်ရှမ်းကချင်နဲ့ရခိုင်ပြည်နယ်တွေမှာ2012ခုနှစ်ကလေးကဖြစ်နေတဲ့ကြီးလေးတဲ့လူခွင့်ရေးဆိုင်ရာပြစ်မှုအထောက်အထားတွေကိုစုဆောင်သုံးသပ်ပြီးတော့နိုင်ငံတကာဥပဒေနဲ့အညီစစ်ဆေးတဲ့တရားရုံးတွေကိုမျှဝေပေးဖို့ WIWM လို့ခေါ်တဲ့မြန်မာမက်ကနစမ်ကိုကုလသမဂ္ဂလူခွင့်ရေးကောင်စီကတာဝန်ပေးထားတာပါ WIWM ရဲ့အကြီးအကဲ Nicholas Comjan နဲ့မဆုမြတ်မွန်ကဆက်သွယ်မေးမြန်းထားပါတယ်ရှင် Welcome Mr. Nicholas Comjan welcome to VOA Welcome to VOA Burmese program. Mr. Khongjam is the head of IIWM or Myanmar Mechanism. Myanmar Mechanism lo du ga kho de IIWM ye a chang go shin pya pe ba. Di Myanmar Mechanism ye lou pai kwe ta win rue ga ba ba le. Di ta win rue che bo blu myo saung yet ni ba le she. Well, we're a mechanism created by the United Nations highest human rights body, the Human Rights Council.မြန်မာမကနီဇမ်ဆိုတာကတော့ကုလသမဂ္ဂရဲ့လူခွင့်ဆိုင်ရာအဆင့်အမြင့်ဆုံးအဖွဲ့အစည်းလူခွင့်ကောင်စီကနေပြီးတော့ဖွဲ့စည်းပေးထားတဲ့ယန္တရားတစ်ခုဖြစ်ပါတယ်။ကျွန်တော်တို့ကအနင်းထားတဲ့လုပ်ပိုင်ခွင့်တွေကတော့မြန်မာနိုင်ငံမှာ2017ခုနှစ်ကလေးကစလို့စိုးရွားတဲ့နိုင်ငံတကာပြစ်မှုတွေနိုင်ငံတကာဥပဒေတွေချိုးဖောက်ကျူးလွန်တဲ့စိုးရွားတဲ့ပြစ်မှုတွေရဲ့အထောက်အထားတွေစုဆောင်းဖို့သိမ်းဆည်းဖို့နဲ့သုံးသပ်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ရဲ့လုပ်ပိုင်ခွင့်ကမြန်မာတနိုင်ငံလုံးမှာအကျုံးဝင်ပါတယ်။ကြီးလေးတဲ့နိုင်ငံတကာပြစ်မှုမြောက်တဲ့အမှုတွေကိုဖွဲ့စည်းတစ်ခုကကျူးလွန်တာဖြစ်ဖြစ်လူတူးတစ်ယောက်ကကျူးလွန်တာပဲဖြစ်ဖြစ်ကျူးလွန်နေဆိုလို့ရှိရင်အထောက်အထားတွေစုဆောင်းဖို့လုပ်ပိုင်ခွင့်အာဏာအနှင်းထားပါတယ်။2017ခုနှစ်ဇန်နဝါရီလ1ရက်နေ့ကစတာဖြစ်ပြီးတော့ခွင့်ပြုတဲ့လုပ်ပိုင်ခွင့်ကိုလူခွင့်ကောင်စီကမပြေမချင်းဆက်ပြီးတော့စုံစမ်းနေမှာဖြစ်ပါတယ်။ဒီနေ့မနေ့ပြန်နောက်သတင်းပတ်တွေအထိဆက်ပြီးတော့အချက်လက်တွေစုဆောင်းနေမှာပါကျွန်တော်တို့ကလုပ်ပိုင်ခွင့်တာဝန်ပေးထားတဲ့နောက်တစ်ချက်ကပြည်မှုကျူးလွန်သူတွေကိုနိုင်ငံတကာတရားရုံးမှာပဲဖြစ်ဖြစ်နိုင်ငံအဆင့်တရားရုံးမှာပဲဖြစ်ဖြစ်တရားစွဲတဲ့အခါမှာကျွန်တော်တို့ရထားတဲ့ဒီအချက်လက်တွေကိုသုံးသပ်ပြီးတော့လိုအပ်သလိုမျှဝေဖို့ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကရရှိတဲ့ဒီအချက်လက်တွေကိုစမ်းစစ်ပြီးတော့ဒီမှုမှာဘသူကတာဝန်ရှိတယ်လဲဆိုတာကိုစူးစမ်းသုံးသပ်ပါတယ်အမှုတိစောက်ထားပြီးတော့တနည်းနည်းကြလို့ရှိရင်သက်ဆိုင်ရာမှုကိုစစ်ဆေးတဲ့တရားရုံးတွေကိုမျှဝေနိုင်မှုပြင်ဆင်ထားရပါတယ် and like you mentioned and you explained before it was started so so Mr. Khongjam ရှင်းပြသွားတဲ့အထက်မှာပါတယ်လို့ပဲဒီ IIWM ကိုစပြီးတော့ဖွဲ့စည်းချိန်တော့ရှမ်းကချင်ရခိုင်မှာဒီ2012ခုနှစ်ထဲကဖြစ်နေတဲ့အဆိုးဝါးဆုံးလူခွင့်ရေးချိုးဖောက်မှုထောက်ထားတွေကိုစုဆောင်မှတ်တမ်းပြုစုထားဖို့ဖြစ်တယ်လို့နားလည်ပါတယ်။ဒါပေမဲ့ February 1ရက်အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်မှာလုံခြုံရေးတပ်ဖွဲ့တွေရဲ့ဒီလူခွင့်ရေးချိုးဖောက်မှုတွေကိုလည်းရယူမှတ်တမ်းပြုထားရဲဆိုတော့လုပ်ငန်းလုပ်ပိုင်ခွင့်တာဝန်တွေကိုတိုးချဲ့လိုက်တဲ့သဘောပါလားရှင်။ So does that mean that the mandate has extended?No, the mandate has not been extended. When we were established, it actually... လုပ်ပိုင်ခွင့်တာဝန်တွေကိုတိုးပေးလိုက်တာမဟုတ်ပါဘူး။ IIWM ကိုစတင်ဖွဲ့စည်းတည်ထောင်ခြင်းတွေကမြန်မာတနင်္ဂနွေမှာဖြစ်ခဲ့တဲ့ပြစ်မှုတွေကိုစုံစမ်းဖို့တာဝန်ပေးထားတာပါ။ခင်ဗျားပြောတာမှန်ပါတယ်။လူခွင့်ကောင်စီက IIWM ကိုဖွဲ့စည်းပေးလိုက်ခြင်းကတော့ရခိုင်ရှမ်းနဲ့ကချင်ပြည်နယ်တွေမှာဖြစ်ခဲ့တဲ့ပြစ်မှုအထောက်အထားတွေကိုအဓိကစုဆောင်းဖို့တာဝန်ပေးခဲ့တာပါ။ဒါပေမဲ့လည်းမြန်မာနိုင်ငံဘယ်နေရာမှာမဆိုကျူးလွန်တဲ့ဒီကြီးလေးတဲ့လူခွေချိုးဖောက်မှုတွေကိုစုံစမ်းရမယ်လို့တောင်းပေးထားတာဖြစ်ပါတယ်။ဘယ်တော့မှအချိန်ကန့်သက်ချက်ဆိုတာလည်းလုံမထားပါဘူး။ကျွလွန်သူတွေအနေနဲ့တာဝန်ခံမှုတာဝန်ယူမှုမရှိရင်အခုလိုကြီးလေးတဲ့ပြစ်မှုတွေထပ်ခါချိုးဖောက်နေမှာကိုလူခွေကောင်စီကစိုးရိမ်လို့ဖြစ်မှာပါ။ဒါကြောင့်လည်းပဲထောက်ထားတွေကိုစူးစီးသိမ်းဆည်းထားတဲ့အဖွဲ့တစ်ခုကိုတည်ထောင်ပေးလိုက်တာဖြစ်ပါတယ်။ဒါမှတနည်းကြလို့ရှိရင်တာဝန်ရှိသူတွေတာဝန်ခံရမှာဖြစ်ပါတယ်။နောက်တစ်ချက်ကလည်းနိုင်ငံတကာအတိုင်းအဝန်ကအခုလိုမျိုးထောက်ထားတွေကိုစုဆောင်းနေတယ်ဆိုတာသိလို့ရှိရင်တချို့ကျူးလွန်မှုမျိုးတွေကိုထပ်ပြီးတော့ကျူးလွန်မှုတွန့်ဆုတ်သွားနိုင်တယ်ဆိုတဲ့မျှော်လင့်ချက်နဲ့ IIWM ကိုဖွဲ့စည်းပေးထားတာဖြစ်ပါတယ်။ So what kind of information? အဲ့တော့ဒီ IIWM ကဘယ်လိုအချက်အလက်တက်တဲ့အထောက်အထားတွေကိုရယူစုဆောင်းနေပါလဲ။တကယ်လို့ဒီလိုမျိုးအချက်အလက်တွေပေးပို့ခြင်းတဲ့သူတွေအနေနဲ့ရောသူတို့ပေးပို့တဲ့အချက်အလက်တွေအလားအသတ်မဖြစ်ရအောင်ပေါ့နော်။ဘာတွေသတိပြုသင့်ပါလဲရှင့် we're looking at crimes that amount to serious international crimes are defined generally as crimes against humanity war crimes လူသားတို့ပေါ်ကျူးလွန်တဲ့ပြစ်မှုဆေးရဆွေးမှုဒါမှမဟုတ်လူမျိုးတုံးတပ်ဖြတ်မှုလိုမျိုးကြီးလေးတဲ့နိုင်ငံတကာပြစ်မှုမြောက်တဲ့အမှုတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုစုဆောင်းပါတယ်
စစ်ရာဇဝတ်မှုကတော့လက်နက်ကိုင်ပြစ်ပခတွေနဲ့ဆက်ဆက်တဲ့ပြစ်မှုတွေပါ။ဂျနီဗာဘရင်းနီဘာအချက်တွေကိုချိုးဖောက်တဲ့ဥပဒေစည်းကမ်းတွေကိုချိုးဖောက်တဲ့အမှုတွေဖြစ်ပါလေ။လူသားထုပေါ်မှာကျူးလွန်တဲ့ပြစ်မှုမျိုးကြတော့အရက်သားတွေပေါ်မှာစနစ်တကျအကျယ်ပြန့်ပြန့်ပြစ်မှတ်ထားတဲ့အခါမှာကျူးလွန်တဲ့ကြီးလေးတဲ့လူခွင့်ချိုးဖောက်မှုမျိုးဖြစ်ပါလေ။လူမျိုးတုံးတက်ဖြတ်မှုကတော့ရွယ်ချက်ရှိရှိနဲ့လူမျိုးရေးဘာသာရေးအခြေခံနဲ့အတိုင်းအဝိုင်းတွေကိုဖျက်ဆီးပစ်တာဖြစ်ပါလေ။ဆိုတော့ကျွန်တော်တို့ကဒီလိုပြစ်မှုတွေကျူးလွန်နေဆိုတဲ့အထောက်အထားမျိုးစုံကိုစုဆောင်ပါလေ။ဒီပြစ်မှုတွေအတွက်ဘယ်သူတွေမှတာဝန်ရှိတယ်လဲဆိုတာသိနိုင်မဲ့အထောက်အထားတွေကိုလည်းစုဆောင်ပါလေ။ပြစ်မှုကျူးလွန်ခံရသူတွေတက်တွေတွေကိုကျွန်တော်တို့စကားပြောချင်ပါလေ။ဒီမှုတွေကျူးလွန်မှုစီစဉ်သူတွေအမိတ်ပေးသူတွေကိုပေါ်ထုတ်ဖို့အတွက်တဲ့တဲ့ဝင်ဝင်အကြောင်းချက်တွေသိထားသူတွေနဲ့စကားပြောနိုင်မှုကသိအရေးကြီးတယ်ဆိုတာအလားတူပြစ်မှုတွေစုံစမ်းမှုတွေကျွန်တော်အတွေ့အကြုံအရပြောချင်ပါတယ်။ဒါကြောင့်မလို့အဲ့လိုမျိုးအတွင်းသတင်းပေးနိုင်သူမျိုးတွေကျွန်တော်တို့ကိုဆက်သွယ်လာဖို့မျှော်လင့်ပါတယ်။ကျွန်တော်တို့နီးမျိုးစုံနဲ့အထောက်အထားတွေစုဆောင်တဲ့အသေးစိတ်ကိုတော့ကျွန်တော်အလုပ်တွေထိခိုက်မှာဆိုလို့သိမပြောချင်ပါဘူး။ပြောပြနိုင်တာကတော့ကျွန်တော်တို့ကိုအချက်လက်ပေးခြင်းလို့ဆက်သွယ်လာသူတွေအများကြီးရှိပါတယ်။သူတို့ကကျွန်တော်တို့တောင်းဆိုတာကဓာတ်ပုံတွေဗီဒီယိုတွေပေးတယ်ဆိုရင်ဘာဖြစ်တာလဲ။ဘယ်နည်းကဗမာဖြစ်တာလဲ။အဲ့ဒီဓာတ်ပုံဗီဒီယိုတွေကိုဘယ်သူရိုက်ထားလဲဆိုတာကိုပြောပြဖို့မေးပါတယ်။အင်တာနက်ပေါ်မှာတွေ့နေတဲ့ဗီဒီယိုမျိုးဆိုရင်တော့ကျွန်တော်တို့လည်းအချက်လက်ရနိုင်တဲ့အတွက်အဲ့ဒါမျိုးတွေပေးဖို့မလိုပါဘူး။ကျွန်တော်တို့စီဆက်သွယ်မဲ့သူတွေအနေနဲ့သူတို့အတွက်အန္တရာယ်မရှိနိုင်တဲ့နည်းလမ်းတွေကိုဆက်သွယ်ဖို့ပြောပါတယ်။သူတို့ရဲ့လုံခြုံရေးကကျွန်တော်တို့အတွက်သိအရေးကြီးပါတယ်။ကျွန်တော်တို့ရဲ့ website ပေါ်မှာလည်းကျွန်တော်တို့ကိုဘယ်လိုဆက်သွယ်လို့ရတယ်ဆိုတာကိုရှင်းပြထားပါတယ်။ပို့တဲ့အချက်လက်တွေကြားဖြတ်မယူနိုင်အောင်လို့အင်မတန်လုံခြုံစိတ်ချရတဲ့ Proton Mail စနစ်ကိုသုံးပါတယ်။တခုရှိတာကဆက်တွေ့သူတွေကလည်းအဲ့ဒီ proto mail စနစ်ကိုသုံးဖို့တော့လိုပါတယ်။ message ပို့ခြင်းနဲ့ဆိုရင်လည်း signal လိုမျိုးစိတ်ချလုံခြုံတဲ့စနစ်ကိုသုံးပါလို့ကျွန်တော်ကတော့ကြံပြုခြင်းပါတယ်။ So since IIMM is doing open source investigation. Now the IIMM ကဘယ်သူမှဆိုပေးပို့တဲ့အထောက်အထားအချက်လက်တွေကိုပေါ့နော်ရယူစုဆောင်းတဲ့ဒီ open source investigation ကိုလုပ်နေတာမျိုးဆိုတော့ဒီရရှိတာတွေကိုဘယ်လိုမျိုးကင်တွယ်ပါလဲ? Well it's challenging particularly after the coup we received about 200,000different messages containing information many photographs and videos but we've reviewed all of them စေခေါ်မှုတွေရှိပါတယ်အထူးသဖြင့်ကတော့အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်မှာအချက်လက်တွေဓာတ်ပုံတွေဗီဒီယိုတွေပါတဲ့ message ပေါင်းသတင်းပေးမှုပေါင်းနှစ်သိန်းလောက်ရပါတယ်ကျွန်တော်တို့ရသမျှ message တွေအားလုံးကိုကြည့်ပါတယ်ဓာတ်ပုံတွေဗီဒီယိုတွေကိုလည်းနောက်ထပ်ဆက်ပြီးတော့စမ်းစစ်နိုင်ဖို့စုဆောင်သိမ်းထားပါတယ်ဒီအချက်လက်တွေကိုကျွန်တော်တို့ရေရှည်သိမ်းထားမှာပါစေခေါ်မှုတစ်ခုကကျွန်တော်တို့ရတဲ့အချက်လက်ပမာဏကြောင့်ကျွန်တော်တို့အင်တန်လုံခြုံပြီးတော့အစစ်မြစ်တဲ့အချက်လက်သိမ်းဆက်တွေကိုလုပ်ရပါတယ်။ဒါမှကျွန်တော်တို့ဒီအချက်လက်တွေကိုသုံးသပ်လို့ရမှာပါ။ဥပမာရတဲ့ဗီဒီယိုတွေကစင်တူဖြစ်နေတာတွေလားဆိုတာမျိုးသိနိုင်အောင်လို့လုပ်ထားရပါတယ်။ Yeah, like you explained before, one of the main ဆောဆောမစ္စတာခွန်ဂျမ်ရှင်းပြထားတဲ့အထက်မှာပါတယ်လို့ပဲ။ဒီ IIMM ရဲ့အဓိကအလုပ်တစ်ခုကတော့ဒီအဆိုးဝါးဆုံးပေါ့နော်လူခွင့်ချိုးဖောက်တဲ့ကိစ္စတွေကိုစုဆောင်းသိမ်းဆည်းပြီးတော့မှသုံးသပ်ပေးရတာပါ။ဒါပေမဲ့ဒီအဖွဲ့အစည်းနဲ့မြန်မာနိုင်ငံထဲကိုသွားလို့မရတော့အခုလိုမျိုးလူခွင့်ချိုးဖောက်တယ်လို့ပြောတဲ့နေရာတွေကိုကိုယ်တိုင်မျက်စိနဲ့မတွေ့ရပါဘူး။အဲ့တော့ရရှိတဲ့အချက်လက်တွေကတကယ်ဖြစ်ခဲ့တယ်မှန်တယ်ဆိုတာသိစားအောင်လုပ်ဖို့ရောဘယ်လောက်ခက်ခဲပါလဲရှင်။ Certainly the lack of access to crime scenes and to go to Myanmar where many of the witnesses are is a hindrance normal get in the area เนี่ยမျက်မြင်သက်သေတွေအများကြီးရှိတဲ့မြန်မာနိုင်ငံတဲကိုမသွားနိုင်တာကအခက်အခဲတစ်ခုဖြစ်တယ်ဆိုတာကတော့သိကြပါရယ်ပုံမှန်ဆိုလို့ရှိရင်ရာဇဝတ်မှုတွေစုံစမ်းရင်အခင်းဖြစ်တဲ့နေရာသွားကြည့်တာကအဆရပါဆိုတော့ကျွန်တော်တို့အတွက်ကပို့ပြီးတော့စိန်ခေါ်မှုတွေဖြစ်စီပါတယ်ဒါပေမဲ့လည်းကျွန်တော်တို့မှာထောက်ထားတွေစုဆောင်မှုတခြားနည်းလမ်းတွေရှိပါတယ်တချို့ကမြန်မာနိုင်ငံတဲကလာတဲ့သူတွေစီကရတယ်အဲ့လိုရသမျှထောက်ထားတွေအားလုံးကိုနောက်နှစ်ပေါင်းများစွာတုံးနိုင်တဲ့အထိစူးစီးသိသိထားပါတယ်။အခုလက်ရှိရရှိထားတဲ့အချက်လက်တချို့ကအခုချက်ချင်းအသုံးဝင်ချင်မှဝင်နိုင်မှာဖြစ်ပေမဲ့နောက်တနည်းနည်းလောက်မှရတဲ့အထောက်အထားတွေရတိတ်ကိုအသုံးဝင်တာမျိုးလည်းဖြစ်လာနိုင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရသမျှအချက်လက်တွေကိုထိန်းသိမ်းထားဖို့တိတ်ကိုရည်ကြီးပါတယ်။အခုဆိုရင်ကျွန်တော်တို့မှာဝန်ထမ်း50လောက်ရှိပါတယ်။လုပ်စရာတွေကလည်းအများကြီးပါပဲ။အချက်လက်တွေစုဆောင်းဖို့တုံးတက်ဖို့စီကောမှုတွေအများကြီးရှိပါတယ်။ဒါပေမဲ့ကျွန်တော်တို့မှာတက်ဆိုင်ရနေပေမှာကျွမ်းကျင်သူတွေရှိပါတယ်။စေရာဇဝတ်မှုတွေလူသားလူပေါ်ကျွလို့နဲ့ပြစ်မှုတွေနဲ့ဆိုင်တဲ့ဥပဒေတွေအကြောင်းကိုကောင်းကောင်းနားလည်တဲ့နိုင်ငံတကာရှေ့နေတွေရှိပါတယ်။ရရှိတဲ့အချက်လက်တွေအများကြီးကိုသုံးသပ်နိုင်တဲ့ဝါရင့်မှုကင်းစစ်တွေရှိပါတယ်။ဒါတွေမကောက်ပါဘူး။စုံစမ်းစစ်ဆေးသူတွေ၊လူညွေးဝန်ထမ်းတွေအချက်လက်တွေကိုအစ်င့်မြင့်ကြမ်းညင်စာနဲ့စီမံခန့်ခွဲနိုင်သူတွေအပြင်မျက်မြင်သက်သေတွေကိုအကာအကွယ်ပေးတဲ့ဝန်ထမ်းတွေလည်းရှိပါတယ်။ information management system with the skilled personnel in that section.
I'm sure there must have been several attempts, but you double I double M and he did Myanmar nengane twa po twa ko de chain ma ka chou sa kae bu me tin ma de naw ma yo di Myanmar khaung saung ni pu paung saung yet la aw lo swe saung bu naw Myanmar nengane ma shi de kula tamaka apwe si ya ni de sin di Myanmar nengane ya niya de twa nai bu thap pi lo chou sa me a si sin ni yo shi ba la shin. Well, we will continue to send our requests to have access to the country. I think I've မြန်မာနိုင်ငံလေးကိုတွားနိုင်မှုခွင့်ပြုချက်ရတဲ့အထိဆက်ပြီးတော့တောင်းသွားမှာပါကျွန်တော်ကိုယ်တိုင်တွားနိုင်ဖို့လဲခွင့်ပြုချက်တောင်းထားမှုပါတယ်သူတို့ဘက်ကဘယ်လိုတုံ့ပြန်မလဲဆိုတာကတော့စောင့်ကြည့်ရမှာပါမြန်မာနိုင်ငံနဲ့တွားနိုင်ဖို့သူတို့ခွင့်ပြုချက်ပေးသည်ဖြစ်စီမပေးသည်ဖြစ်စီကျွန်တော်တို့ကတော့အထောက်အထားတွေရနိုင်ဖို့ကျွန်တော်တို့လုပ်နိုင်တဲ့နည်းတွေနဲ့ဆက်လက်လုပ်သွားမှာပါ So another important job for the mechanism is to double I double M ရဲ့ဒီနောက်အရေးကြီးတဲ့အလုပ်တစ်ခုကတော့ရရှိထားတဲ့အချက်အလက်တချို့နဲ့ပြစ်မှုကျူးလွန်ထားတဲ့အမှုတွေတွေကိုတရားလွတ်လပ်တဲ့တရားရုံးနေနဲ့မျှဝေဖို့ပါအဲ့တော့ဒီ double I double M ကပေးတဲ့အချက်အလက်တွေကတရားရဂိုင်းနှုံမှန်ကန်စိတ်ချရတယ်ဒီနိုင်ငံတကာဥပဒေတွေလိုက်နာတဲ့တရားရုံးတွေခုံရုံးတွေမှာတုံးလို့ရမယ်ဆိုတာမျိုးအာမခံနိုင်အောင်လို့ရောဘယ်လိုလုပ်ပါလဲရှင့် Well, we have a lot of very experienced staff who've worked in criminal prosecutions at national levels and international levels for many years. နိုင်ငံစစ်နိုင်ငံတကာအစစ်ပြည်မှုဆိုင်ရာစစ်ဆေးကြားနာတဲ့အမှုတွေမှာနှစ်ပေါင်းများစွာတွေ့ကြုံရှိတဲ့ဝန်ထမ်းတွေမျိုးစုံကျွန်တော်တို့မှာရှိပါတယ်။ကျွန်တော်တို့ဘက်ကတော့ပြည်မှုဆိုင်ရာစစ်ဆေးကြားနာမှုတွေမှာလိုက်နာဆောင်ရွက်တဲ့ကိစ္စတွေအတိုင်းအကောင်းဆုံးလုပ်သွားမှာပါ။တခါလေကြောက်လို့ရှိရင်တပ်တွေအထောက်အထားရဖို့ဇင်းမြစ်နေရာတွေစီသွားလို့မရတဲ့အခြေအနေမျိုးဖြစ်တတ်ပါတယ်။အဲ့ခါမျိုးကြရင်တော့တခြားဖြစ်ရထောက်ထားရင်းဆက်ဆက်စဉ်းစားပြီးတော့သူတို့ရဲ့မှန်ကန်စိတ်ချရမှုကိုအတည်ပြုယူနိုင်ပါတယ်။နိုင်ငံတကာရာဇဝတ်တရားရုံးတွေနိုင်ငံတကာရာဇဝတ်မှုစုံစမ်းစစ်ဆေးမှုတွေမှာဒါမျိုးကကြုံတွေ့ရလေရှိပါတယ်။ကျွန်တော်ကိုယ်တိုင်ရာဇဝတ်တရားရုံးမှာစစ်တဲ့အမှုတွေအပြင်အထောက်ထားစုဆောင်တဲ့အဖွဲ့တွေစုစုပေါင်း9မျိုးမှပါဝင်ခဲ့မှုပါတယ်။ရာဇဝတ်မှုဖြစ်ခဲ့တဲ့နေရာတွေစီသွားပြီးစုံစမ်းနိုင်ဖို့နောက်ဒီပြစ်မှုကျူးလွန်ထားသူတွေစီသွားပြီးတော့မေးမြန်းခွင့်မျိုးမရတဲ့စင်ခေါ်မှုမျိုးတွေမကြာခဏကြုံတွေ့ရကြပါတယ်။ပြည်တွင်းမှာစစ်ဆေးတဲ့အမှုမျိုးတွေတက်ပို့ပြီးတော့ခက်ခဲပါတယ်။ဒါပေမဲ့လည်းတခြားနိလန်းတွေနဲ့ထောက်ထားတွေရရှိအောင်လုပ်နိုင်ခဲ့တဲ့အတွေ့အကြုံတွေနဲ့ဒီခက်ခဲတွေကိုကျော်လွှားနိုင်ပါတယ်။ So currently there are ongoing legal processes. လက်ရှိမှာဆိုရင်ဒီမြန်မာခေါင်းဆောင်တွေအပေါ် ICC ICJ နဲ့အာဂျင်တီးနားနိုင်ငံကတရားရုံးမှာတရားစွဲထားတဲ့အမှုတွေရှိပါတယ်။အဲ့တော့အဲ့ဒီအမှုတွေအတွက်ရော double I double M ကဘယ်လိုမျိုးအဆက်အသွယ်လုပ်ပူးပေါင်းဆောင်ရွက်နေပါလဲ။So we were created specifically with the mandate to share information with national or international. ဘုကိုဒူတယောက်ပေါ်မှာမြန်မြန်တတတရားစီရင်ဖို့လူလာတယ်စီရင်နိုင်မယ်ဆိုတဲ့နိုင်ငံစစ်နိုင်ငံတကာအစစ်တရားရုံးတွေမှာအမှုကြားနာစစ်ဆေးတဲ့အခါမှာအချက်လက်တွေမျှဝေဖို့အတွက်ကျွန်တော်တို့ double i double m ကိုအဓိကဖွဲ့စည်းထားတာဖြစ်ပါတယ်။ပြစ်မှုကျူးလွန်သူတွေကိုကာကွယ်ပေးဖို့လုပ်တဲ့ဟန်ပြစစ်ဆေးမှုမျိုးမဖြစ်စေရပါဘူး။စစ်ဆွဲခံသူရဲ့အခွင့်အရေးကိုလေးစားပြီးတော့အမှုမှာပတ်သက်နေသူတွေအားလုံးအတွက်မြင့်မြတ်တတကြားနာတရားစီရင်မှုမျိုးဖြစ်ဖို့လိုပါတယ်။နိုင်ငံတကာရာဇဝတ်တရားရုံး ICC နဲ့နိုင်ငံတကာတရားမျှတမှုခုံရုံး ICJ ကအမှုတွေမှာ double i double m အနေနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်လူ့ခွင့်ရေးကောင်စီကကျွန်တော်တို့ကိုအထူးတိုက်တွန်းထားပါတယ်။အဲ့ဒီတရားရုံးနှစ်ခုရဲ့တရားစီရင်ရေးကကြွားချပါတယ်။တရားရုံးနှစ်ခုလုံးနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်နေပါတယ်။တင့်တော်ရဲ့အထောက်အထားတွေပြီးဖို့လည်းအဆင်သင့်ပါဒါပေမဲ့လည်းမျှဝေနိုင်ပါတယ်ဆိုပြီးတော့ကျွန်တော်တို့ခွင့်ပြုချက်ပေးထားတဲ့အထောက်အထားတွေကိုပဲကျွန်တော်တို့ကမျှဝေပါတယ်ဒီမှာ view သရရှင်တွေကိုအရေးကြီးတာတစ်ချက်ပြောချင်တာကကျွန်တော်စီအချက်လက်အထောက်အထားတွေပေးတဲ့အခါမှာအဲ့ဒီအထောက်အထားတွေကိုတရားစီရင်စစ်ဆေးမှုတွေမှာသုံးခွင့်ပေးမလားလို့ကျွန်တော်တို့ဘက်ကမေးပါတယ်သုံးခွင့်ပေးပါတယ်လို့ခွင့်ပြုတဲ့အထောက်အထားတွေကိုပဲကျွန်တော်တို့ကမျှဝေခွင့်ရှိပါတယ်တကယ်လို့သူတို့ကမျှဝေခွင့်ပြုရင်တော့မှကျွန်တော်တို့ဘက်ကဒီလိုမျှဝေလို့သူတို့အတွက်ဒါမှမဟုတ်တခြားတယောက်ယောက်အတွက်အနေရရှိမလားဆိုထပ်ပြီးတော့စဉ်းစားဆုံးဖြတ်ပါတယ်အနည်းရှိနိုင်တယ်လို့ကျွန်တော်တို့ဘက်ကသုံးသပ်လို့ရှိရင်တရားရုံးတွေကိုမပေးပါဘူးအနည်းမရှိနိုင်ဘူးဆိုတော့မှမျှဝေရဖြစ်ပါတယ် if we would unduly endanger individuals thank you so much mr kumjam thank you for giving time to answer the questions thank you very much မဆုမြတ်မွန်ဆက်သွယ်မိမြန်ထားတာပါရှင်မကြခင်ထုတ်လွှင့်ပေးမယ်ဒုတိယပိုင်းအစည်းအဝေးနေမှာတော့တနင်္ဂနွေအပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးမှာမို့နာဆင်ဆောင်မျှော်ကြည့်ရှုနိုင်ပါတယ်ရှင်VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီ။လူမှုမိတ်ဆွေရုပ်တံလိုင်းကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအသံမြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်မြင့်ထုတ်လွှင့်တင်ဆက်ပေးနေတာပါ။မြန
မြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှာကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသက္ကဝိုင်းအစီအစဉ်တွဲဆုံမေးမြန်းခန်းတို့ကိုကြည့်ရှုကြရမှာပါလူမှုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် YouTube 70B Asia Bin Juru Channel 101ဒါမှမဟုတ် Thaicom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ်ကျ ुर ူဖန်ယူမှုအသေးစိတ်အချက်လက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်။ VOA မြန်မာပိုင်းအင်တာနက်စာမျက်နှာလိပ်စာက bamis.voanews.com ဖြစ်ပါတယ်။ Facebook စာမျက်နှာလိပ်စာက facebook.com/voa.bamis.news ဖြစ်ပါတယ်။မြန်မာနိုင်ငံကပရိသတ်တွေစီသတင်းမှန်တွေပို့ပေးနိုင်မှုလူမှုမိတ်ဆွေအရောက်လာခဲ့ပါပြီနော်။View American တန်ရဲ့တနင်္ဂနွေညပိုင်းအစီအစဉ်တွေကို Washington DC မြို့တော်ကနေလိုင်းဒိုမီတာ31 32 51နဲ့လိုင်းလက်မီတာ190ရုကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ရှင်။အခုဒုတိယပိုင်းနိုင်ရွယ်အစီအစဉ်တွေမှာတော့တနင်္ဂနွေညတိုင်းတင်ဆက်နေကြအပတ်စဉ်ကဏ္ဍတွေကကမ္ဘာသတင်းတွေတဲကမြန်မာသတင်းမြန်မာပြည်ကပေးစာများကဏ္ဍသတင်းတွေကတူတာအစီအစဉ်ဒါတွေကိုရှုစားနားဆင်ရဖို့ရှိပါတယ်။အခုအရင်ဆုံးတော့မတ်အင်ဂျင်နိုင်စီစဉ်တင်ဆက်တဲ့ကမ္ဘာသတင်းတွေကမြန်မာသတင်းကောင်းနှုတ်ချက်အစီအစဉ်ကိုနားဆင်ရှုစားကြအောင်ပါရှင်။မင်္ဂလာပါရှင်။ကမ္ဘာသတင်းတွေမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောင်းနှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျမအင်ဂျင်နိုင်ပါ။မြန်မာနဲ့အာဖဂန်နစ္စတန်အတွက်ဘယ်သူကိုစားပြုမလဲဆိုတဲ့ကုလသမဂ္ဂရဲ့အကြက်အတဲကောင်းစဉ်နဲ့ The New York Times သတင်းစာအွန်လိုင်းစာမျက်နှာမှာRick Gladstone ရေးသားထားတဲ့ဆောင်းပါးကိုအရင်ဆုံးတင်ပြမှာပါ။နှစ်နိုင်ငံလုံးကအစိုးရတွေဟာအာဏာသိမ်းအုပ်စုတွေရဲ့ဖြုတ်ချမှုခံခဲ့ရပြီးတဲ့နောက်ဘလို့ပဲဖြစ်ဖြစ်ကမ္ဘာအကြီးဆုံးတန်တမာရေးစပွဲဝိုင်းမှာဒီအာဏာရှင်တွေကိုနေရာပေးမလားဆိုပြီးမေးခွန်းထုတ်စာချီရေးထားပါတယ်။မြန်မာနိုင်ငံမှာရက်စက်တဲ့စစ်တပ်အာဏာသိမ်းမှုနဲ့တာလီဘန်တွေအာဖဂန်နစ္စတန်မှာအောင်ပွဲပြန်ရလာတာဟာကုလသမဂ္ဂရင်ဆိုင်နေရတဲ့အကြက်တဲတွေကတခုဖြစ်နေတဲ့အချိန်အခုလာမဲ့သတင်းပတ်အတွင်းကုလသမဂ္ဂရဲ့နှစ်ပတ်လည်အထွေထွေညီလာခံကျင်းပတော့မှာဖြစ်ပါတယ်။ဒါကြောင့်ကမ္ဘာအကြီးဆုံးတန်တမာရေးရာစုဝေးတဲ့အချိန်မှာအငင်းပွားစရာဖြစ်မဲ့ကိစ္စကတော့မြန်မာနဲ့အာဖဂန်နစ္စတန်နိုင်ငံတွေအတွက်စစ်မှန်တဲ့ကိုယ်စားလှယ်အဖြစ်ဘယ်သူကိုရေးချွဲမလဲဆိုတဲ့ကိစ္စပဲဖြစ်တယ်လို့ဆိုပါတယ်။အတိုက်ခံတွေကိုအပြင်းထန်ရရဆက်ဆက်နှိပ်ကွပ်မှုတွေကြောင့်ကြဲကြဲပြန့်ပြန့်ပြစ်တင်ရှုတ်ချခံရတဲ့ဖေဗူလာလကအာဏာသိမ်းခဲ့တဲ့မြန်မာစစ်အုပ်စုဟာသူတို့အပေါ်တစ္ဆာခံမဲ့တန်အမတ်နဲ့ကုလသမဂ္ဂမှအစားထိုးဖို့ကြိုးပမ်းခဲ့တာပါတခါအမေရိကန်ကြောတောင်နောက်ခံပြုတ်ထားတဲ့အာဖဂန်အစိုးရပြိုလဲပြီးတဲ့နောက်ပြီးခဲ့တဲ့လကအာဏာပြန်လည်ရယူခဲ့တဲ့အကြမ်းဖက်အစွန်းရောက်အစ္စလာမစ်တာလီဘန်တွေဟာကုလသမဂ္ဂမှသူတို့ရဲ့တန်တမန်ကိုယ်စားလှယ်ကိုလက်ရှိတန်တမန်နေရာမှာအစားထိုးနိုင်ဖို့မျှော်လင့်ချက်တွေရှိနေတယ်လို့ဆိုပါရယ်လက်ရှိတန်အမတ်ကိုအာနာဆွလွတ်လိုက်တဲ့အာဖဂန်အစိုးရကလွန်ခဲ့တဲ့လအနည်းငယ်အတွင်းမှာခန့်အပ်ခဲ့တာပါမြန်မာနိုင်ငံမှာအစိုးရကိုဖြုတ်ချအာနာသိမ်းခဲ့သူတွေဒါမှမဟုတ်အကြမ်းဖက်ဝါဒီစီးရင်နဲ့အသွင်းခံရပြီးစောင့်ကြည့်ခံနေရတဲ့တာလီဘန်စစ်သွေးကြတွေဘက်ကနေကုလသမဂ္ဂမှာတန်တမန်နေရာရလာနိုင်တယ်ဆိုတဲ့အယူအဆဟာတန်တရားဖြစ်စရာကောင်းပေမဲ့သီအိုရီအရတကယ်လို့သူတို့ကိုတရားဝင်အစိုးရတွေဖြစ်ကုလသမဂ္ဂကမြင်မယ်ဆိုရင်ဖြစ်နိုင်တယ်လို့ဆိုပါတယ်။ပါလီမန်ဒီမိုကရေစီစနစ်ကစလို့ဘရင်စနစ်အာဏာရှင်စနစ်စတဲ့နိုင်ငံရေးစနစ်အမျိုးမျိုးကတန်တမန်တွေဟာအဖွဲ့ဝင်193နိုင်ငံရှိတဲ့ကုလသမဂ္ဂနဲ့ကာလကြာရှည်စွာအလုပ်လုပ်ခဲ့ကြတာဖြစ်ပါတယ်။ကုလသမဂ္ဂဆိုတာအယူအဆတွေပေါ်မှာအပြန်အလှန်ပယ်ချခဲ့တဲ့အစိုးရတွေအချင်းချင်းတန်းတူစကားပြောဆက်ဆံကြတဲ့ကဘာပေါ်ကတခုတည်းသောနေရာဖြစ်ပါတယ်။ဒါပေမဲ့လည်းတန်တမန်နဲ့သူ့ကိုကိုစားပြုတဲ့အစိုးရရဲ့တရားဝင်မှုကိုအတည်ပြုဖို့စံတတ်မှတ်ချက်တွေရှိနေတယ်လို့ဆိုပါတယ်။ပုံမှန်အားဖြင့်ဆိုရင်တော့နိုင်ငံတစ်နိုင်ငံကသူ့တန်တမန်နေရာအတွက်တစုံတစ်ယောက်ကိုအမည်စင်းတင်သွင်းခွင့်ရှိပြီးနိုင်ငံအတွက်မှန်ကန်တဲ့တန်တမန်တဦးဟုတ်မဟုတ်အငင်းပွားမှုကိုဖြေရှင်းတဲ့အခါမှာအစိုးရကိုမကြိုက်ဘူးဆိုပြီးကုလသမဂ္ဂအနေနဲ့ပြောလို့မရတဲ့အကြောင်းလက်ရှိကုလသမဂ္ဂအထွေထွေညီလာခံဥက္ကဋ္ဌကသူ့ယာရုတက်တန်းကုံဆုံးတဲ့အကြောင်းပြုလုပ်တဲ့ကြာတာပတိနေ့ကသတင်းစာရှင်းလင်းပွဲအတွင်ပြောသွားပါတယ်။ကုလသမဂ္ဂမှာရမယ့်ထိုင်ကုန်နေရာဟာအစိုးရတွေအတွက်အလွန်အင်မတန်အရေးကြီးရတဲ့အကြောင်းရင်းတွေထဲမှာကိုယ့်ရဲ့ပြိုင်ဘက်တွေကကိုယ့်ကိုစန့်ကျင်နေဆိုရင်တော့ကမ္ဘာအတိုင်းဝိုင်းကကိုယ့်ကိုတရားဝင်ယုံကြည်လက်ခံနေဆိုတဲ့ပြသတဲ့နေရာဖြစ်နေပါတယ်။
ကုလသမဂ္ဂမှနိုင်ငံတနိုင်ငံကိုဘသူကိုစားပြုမလဲဆိုတာအထွေထွေညီလာခံစတင်ချိန်မှာဖွဲ့စည်းလိုက်တဲ့အဖွဲ့ဝင်၉နိုင်ငံပါဝင်တဲ့ Credentials Committee ကစုံဖြတ်ရတာဖြစ်ပါတယ်။ပုံမှန်အားဖြင့်ဒီ Committee ဟာနိုင်ငံတွေရဲ့တန်အမတ်တွေအနေနဲ့ချမှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့ညီမညီစီစစ်တာဖြစ်ပါတယ်။ဒါပေမဲ့တန်အမတ်ကိုစားပြုတဲ့နိုင်ငံအစိုးရရဲ့တရားဝင်မှုရှိမရှိအငင်းပွားစရာဖြစ်လာတဲ့ဆိုရင်တော့ကော်မတီကနေအထွေထွေညီလာခံကပဲဆုံးဖြတ်ဖို့ပြန်ပြီးတင်ပြလေးရှိပါတယ်။ဒီနှစ်မှာတော့အစိုးရတရားဝင်မှုရှိမရှိမေးခွန်းထုတ်စရာဖြစ်နေတဲ့မြန်မာနဲ့အာဖဂန်နိုင်ငံတွေလိုဘယ်တန်အမတ်ကကိုစားပြုတယ်လဲဆိုတာကိုကော်မတီအနေနဲ့စဉ်းစားဆုံးဖြတ်ရဖို့ရှိနေကြောင်းဩစတြေးလျသုတေသီတဦးကထောက်ပြခဲ့တယ်လို့ဖော်ပြထားပါတယ်။ဒီနေရာမှာကော်မတီအနေနဲ့သူ့ရဲ့စဉ်းစားဆုံးဖြတ်မှုကိုတဲ့င်းပတ်ပေါင်းများစွာဒါမှမဟုတ်လနဲ့ချီပြီးအချိန်ဆွဲနိုင်တယ်လို့လည်းသူကဆိုပါတယ်။လက်ရှိမှာတော့မြန်မာနဲ့အာဖဂန်နိုင်ငံတွေအတွက်ရှိနေတဲ့တန်အမတ်တွေဖြစ်တဲ့ဦးကျော်မိုးထွန်းနဲ့ဂူလမ်အိုက်ဆက်ဇီယာရီကိုဆက်ထားပြီးဘသူကိုရွေးချယ်မလဲဆိုတဲ့ဆုံးဖြတ်ချက်ကိုတော့ကုလသမဂ္ဂဘက်ကရွှေ့ဆိုင်းလိမ့်မယ်လို့တန်တမန်တွေကုလသမဂ္ဂကျွမ်းကျင်သူအများစုကမျှော်လင့်ထားကြောင်းအဲ့ဒီသုတေသီကပြောပြခဲ့တယ်လို့ဆိုပါတယ်။သူတို့နှစ်ဦးလုံးဟာဖြုတ်ချခံရတဲ့အစိုးရတွေကရွေးချယ်ခန့်အပ်ခဲ့သူတွေဖြစ်ပါတယ်။ဒီလိုဖြစ်ရမျိုးအများအပြားကုလသမဂ္ဂမှာအရင်ကကြုံတွေ့ခဲ့ရတဲ့အထင်ရှားဆုံးဖြစ်ရတွေကတော့တရုတ်နဲ့တောင်အာဖရိကနိုင်ငံတွေပဲဖြစ်တယ်လို့ဆိုပါတယ်။ကုလသမဂ္ဂကိုစတင်တည်ထောင်တဲ့အထဲမှာပါဝင်ခဲ့တဲ့တရုတ်နိုင်ငံဟာ1949ခုနှစ်ကွန်မြူနစ်တော်လှန်ရေးပြီးတဲ့နောက်တက်လာတဲ့ကွန်မြူနစ်အစိုးရဟာရှုံးနိမ်သွားပြီးထိုင်ဝမ်ကိုမောက်ထုတ်ခံရတဲ့မျိုးချစ်အစိုးရကရွေးချယ်ခဲ့တဲ့ကုလသမဂ္ဂတန်အမတ်နေရာမှာပြောင်းလဲအစားထိုးတဲ့လုပ်ရက်ကိုကုလသမဂ္ဂကလက်မခံငင်းပယ်ခဲ့ပါတယ်။ CAA ကာလတစ်လျှောက်လုံးအမေရိကန်ဟာတရုတ်ကွန်မြူနစ်အစိုးရရဲ့ကုလသမဂ္ဂမှာသူတို့တန်တမန်ကိုယ်စားလှယ်နေရာရဖို့တောင်းဆိုကြိုးပမ်းမှုတွေကိုပိတ်ပင်ခဲ့တယ်လို့ဆိုပါတယ်။နောက်ဆုံး1982ခုနှစ်ရောက်မှကုလသမဂ္ဂအထွေထွေညီလာခံကနေထိုင်ဝမ်ကိုအတိမတ်ပြူတာကိုပယ်ဖြတ်ပြီးတရုတ်ကွန်မြူနစ်အစိုးရကိုအတိမတ်ပြူလိုက်ပြီးတဲ့နောက်တန်တမန်နေရာပေးဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ်။တောင်အာဖရိကနိုင်ငံဖြစ်ရမှာဆိုရင်ကုလသမဂ္ဂမှာကိုယ်စားလှယ်နေရာမရှိခဲ့တာနှစ်ပေါင်းအတော်ကြာခဲ့တယ်လို့ဆိုပါတယ်။1950နဲ့60ခုနှစ်တွေအတွင်းလူမျိုးရေးခွဲခြားမှုမူဝါဒတွေကြောင့်တောင်အာဖရိကဟာအထီးကျန်ဖြစ်လာပြီး1984ခုနှစ်အထွေထွေညီလာခံကနေနိုင်ငံရဲ့တန်တမန်ကိုယ်စားလှယ်နေရာကိုရပ်ဆိုင်းခဲ့ပါတယ်။နောက်အနှစ်20ကြာလူပြူလူမဲခွဲခြားမှုအဆုံးသတ်ခဲ့ပြီးတဲ့နောက်မှကုလသမဂ္ဂမှာသူတို့နိုင်ငံရဲ့ကိုယ်စားလှယ်နေရာကိုပြန်ပြီးရရှိခဲ့ကြောင်းဆောင်းမမှာဖော်ပြထားပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်။မြန်မာပြည်သူပြည်သားအားလုံး COVID-19 ကပ်ဘေးရောဂါကြီးကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်။ကျွန်မအင်ဂျင်နိုင်ပါ။မအင်ဂျင်နိုင်စီစဉ်တင်ဆက်တဲ့ကမ္ဘာသတင်းတွေကမြန်မာနိုင်ငံဆိုင်ရာဆောင်းပါးကောင်းတို့ချဲအစီအစဉ်ကိုနားဆင်ကြရတာပါ။အခုဆက်ပြီးတော့မအေးသန္တာကျော်ရဲ့မြန်မာပြည်မှပေးစာများကဏ္ဍအစီအစဉ်ကိုအလှည့်ပေးကြအောင်ပါရှင်။ဘေးနဲ့ကင်းရှင်းပြီးတော့မင်္ဂလာရှိတဲ့နေ့ဖြစ်ပါစေသောရရှင်များရှင်။ VOE ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေ၊ email တွေ၊ VOE Facebook စာမျက်နှာမှာလာပြီးတော့ရေးကြတဲ့သောရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုတော့မြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ချားပေးပါရမရှင်။နောက်ပိုင်းမှာတော့ VOE တိချစ်သောရရှင်တွေကိုမေတ္တာတိလက်ဆောင်မြန်မာသချင်းလေးတစ်ပုဒ်နဲ့လည်းဖြောပြပေးဦးမှာဖြစ်ပါတယ်။အခုတော့အရင်ကျွန်တော်တို့စီကို Messenger ကနေပြီးရေးလာတဲ့သောရရှင်တွေရဲ့စာတွေဖော်ပြပေးသွားခြင်းပါတယ်။ပထမအဦးဆုံးဆူတောင်းပေးလာတဲ့သောရရှင်ရဲ့စာတို့လေးကိုဖော်ပြပေးခြင်းပါတယ်။နတ်ဘီရင်ဆိုတဲ့သောရရှင်မင်္ဂလာပါ။အေးချမ်းသာယာပျော်ရွှင်ပါစေ VOE ။သတင်းမှန်တွေကိုကြားသိရတဲ့အတွက်ထောက်ရအားပေးနေပါတယ်။ဆိုပြီးတော့ဒီသောရရှင်နတ်ဘီရင်ဆိုတဲ့သောရရှင်ရေးလာပါတယ်။မဆာလာခင်မှာတမားတို့ရေဒီယိုလေးကိုအဖေးဖွင့်ပြီးတော့နားထောင်ခဲ့တဲ့ခင်စနစ်မှာအခုတိုးတက်မှုတွေကြောင့် Messenger Facebook အထိနားဆင်ရတာကြည်လင်ပြတ်သားမှုရှိပါတယ်တဲ့။သောရရှင်တယောက်ရေးလာပါတယ်။မဆာလာခတဲ့ကနားဆင်အားပေးလာတာအခုထိ Facebook ခေတ်ထိအားပေးလာတဲ့သောရရှင်ဖြစ်တဲ့အတွက်ကြောင့်မို့ကလာရှိကြနားဆင်လာတာဖြစ်ပါတယ်ရှင်။အခုတော့ကျွန်တော်တို့ဒီ Radio ရှင်မကရုပ်မြင်သံကြားထုတ်လွှင့်မှုတွေကိုလည်းဒီ Facebook ကနေပြီးတော့ကြည့်ရှုလို့ရပါပြီနော်။အစဉ်အားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်။
ကျွန်တော်ကမကွေးတိုင်းဒေသကြီးတရဲမြို့နယ်ကပါပထမအဆုံးအချိန် view ကိုစာရေးပူးခြင်းမှာဆိုပြီး Messenger မှာစာရေးပို့လာတဲ့ကိုညင်ကြီးကမင်္ဂလာပါ VA ဝိုင်းတော်သားအားလုံးကကြီးသုံးပါကြော်လွှားနိုင်ကြပါစေအင်ကအဖေကအမြဲတမ်း VA ကိုနားထောင်တော့ဆယ်ကျော်သက်အရွယ်ကလေးကနားထောင်ဖြစ်ခဲ့တာပါအထူးသဖြင့်ကြေးလက်မှနေတဲ့ကျွန်တော်တို့အတွက်တော့သတင်းစီးဆင်းမှုကအင်မတန်အားနည်းပါတယ်ကမ္ဘာသတင်းမြန်မာသတင်းတွေကိုစုံစုံလင်းလင်းတင်ဆက်ပေးနေတဲ့VOA Radio အစီအစဉ်တွေကတဆင့်တီးခွင့်ကြားခွင့်ရနေကြတာပါ Facebook YouTube တို့ကနေရုပ်သံနဲ့ဆုံဆုံလင်းလင်းအားပါတရနားဆင်ကြည့်ရှုခြင်းပေမဲ့ Internet သုံးရတဲ့ဈေးကကြီးမှာတော့ Radio ကိုပဲအားကိုးနေရတော့ပါဩဂုတ်လ29ရက်နေ့ည9နာရီကနေ10နာရီအထိ Radio ရုပ်သံအစီအစဉ်မှာမအေးသနာကျော်ကိုရုပ်နဲ့အသံတွဲပြီးမြင်ရလို့ကျေနပ်မိပါတယ်ဗျာနောက်ပြီးကိုကျော်ကျော်သိမမသစဉ်အောင်မခင်ဖြူထွေးမဆူမြတ်မောသူတို့သတင်းကြီးညာပြီဆိုရင်နားထောင်ရတာသတင်းကိုပို့ပြီးစိတ်ဝင်စားစေပါတယ်လေယူလေသိန်းအဖြတ်တော့အားလုံးအဆင်ပြေပါတယ်ဖြစ်ပေါ်တိုးတက်သမျှမြန်မာနဲ့နိုင်ငံတကာသတင်းတွေကိုပြည်သူတွေစီအမြဲတမ်းအရောက်ပို့ပေးပါအောင် VOA ရေကျေးဇူးတင်ပါတယ်ဗျာပြေကောမက်ဆန်ဂျာကရေးလာတဲ့တော်ရှင်ကြော်တောင်းကမင်္ဂလာပါ view ရေးတဲ့ဂျေစုကိုတအားတင်ပါတယ် view ကိုစာရေးချင်နေတာကြာပါပြီ Facebook ကအခုမှပြန်ရတာမကြသေးဘူးဗျအပိတ်ခံထားရတယ်ဆိုပြီးတော့အခုလိုသူပထမဆုံးကျွန်တော်တို့စီကိုမက်ဆန်ဂျာကနေပြီးတော့စာရေးတာအောင်မြင်လို့အခုလိုဝမ်းသာအားရစာရေးလာပါတယ်ဒီစာကလည်းနေရာမှန်လားမှားလားမသိနောက်ပြီးဒီနေရာကနေရေးရင်ရောက်လားမရောက်လားကိုလည်းသိချင်လို့အစမ်းရေးကြည့်လိုက်တာပါနောက်နေ့မှ VOA ကပေးစာကဏ္ဍမှာစာရေးပြီးထည့်ချင်တာနောက်ပြီးကျွန်တော်ကနှီးပညာနဲ့တိတ်မလို့တတ်ဘူးဗျအခုလောလောဆယ်မှာကျွန်တော်အကောင့်ကစာပို့လို့မရအောင်ဘယ်သူကလှုပ်ထားလဲမသိဘူးအခုဟာကညာမိုးချုပ်လို့ထင်တယ်နောက်ပြီး VOA အကောင့်ထဲကိုရောက်သွားတာတေချာအောင်လုပ်နေတုန်းကမရောက်ဘူးအခုဘယ်ဟာဘယ်လိုရောက်သွားမှန်းကိုမသိဘူးလှုပ်တတ်လို့မဟုတ်ဘူး VOA ဆိုတဲ့စက်လုံးပေါ်လာလို့ဝမ်းသာအားရနှိမ့်ထလိုက်တာကွက်တီပဲပြောလိုက်တာဟုတ်ကဲ့ပါဒီတော့ရှင်ပြောလို့ဘယ်ကနေဘလို့ဒီစာရေးတဲ့နေရာကိုရောက်သွားလဲမသိဘူးဆိုတော့ကျွန်မနည်းနည်းရှင်းပြချင်ပါတယ်เนาะကျွန်မတို့ VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာကိုတွားလိုက်ရင်ကျွန်မတို့ကိုဆက်သွယ်ဖို့အတွက်အပေါ်ဒီ VOA ဓာတ်ပုံလေးနဲ့မိတ်ဆက်အောင်သားလေးမှာ Messenger ကနေပြောစာရေးပို့လို့ရတဲ့နေရာလေးရှိပါတယ်အဲ့နေရာလေးကိုနှိပ်လိုက်တာနဲ့ကျွန်မတို့စီကိုစာရေးလို့ရတဲ့နေရာကိုအလိုလျောက်ရောက်သွားတာဖြစ်ပါတယ်ဒီတော့ရှင်ကိုကျော်တောင်းလည်းအဲ့ဒီညလေးကိုနှိမ့်ပြီလို့ကျမတို့စီကိုအခုလိုစာရေးဖို့ရောက်လာတာဖြစ်ပါလိမ့်မယ်နော်အဲ့ဒီညကနေပြီးကျမတို့စီကိုစာရေးဆက်သွယ်တာလွယ်ပါတယ်မြန်လဲမြန်ပါတယ်ဒါကြောင့်မလို့ရှေ့ဆောင်မှာလည်းအကြောင်းကြီးရင်ရှင်ကျမတို့စီကိုအဲ့ဒီညကနေစာရေးဆက်သွယ်ပါလို့မှာခြင်းပါတယ်ရှင်မနက်ရမနေ့စဉ်တွေ့ကြုံနေရတဲ့ဖြစ်ပျက်တွေနောက်ပြီးတော့ကိုဘေးပတ်ဝန်းကျင်မှာကြုံရတဲ့နိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့သရရှင်တွေလွတ်လွတ်လပ်လပ်ထုတ်ဖော်ရေးသားလာကြတာတွေကိုလည်းမြန်မာပြည်ကပေးစာများအစီအစဉ်မှာဖော်ပြပေးနေပါတယ်နော်မင်္ဂလာပါ VW ရေးဆိုပြီးတော့ရေးလာတဲ့သရရှင်နာမည်ဖြုတ်ထားပေးပါဆိုတော့ຫນွေဦးတော်လန်ရေးသရရှင်တဦးကတော့မင်္ဂလာပါ VW ရေးအရင်က CDM အခု PDF မတရားမှုကိုတော်လှန်လိုချင်တဲ့အရာကိုရယူနိုင်ဖို့နေရတာခက်ခဲလာပါတယ်တခါတလေတော့လဲစိတ်တက်ကြမိပါတယ်ပြန်အားတင်းရင်းနဲ့ပဲစိတ်တင်းနေရတယ်ငပိရေတို့စရာကိုပဲနေတိုင်းအဖော်ပြုနေရတယ်ခုလိုနေမကောင်းတဲ့အချိန်တွေမှာအင်ကအမေ့လေရာဟင်းတစ်ခွက်ကိုလွမ်းမိတယ်ဘာပဲဖြစ်ဖြစ်မတည်ခဲ့ရင်တော့အားလုံးနဲ့ပြန်ဆုံချင်ပါသေးတယ်ပေးစာများကဏ္ဍမှာထည့်ပေးခဲ့ရင်နာမည်ဖြောက်ထားပေးပါနော်အမေ့လေရာဟင်းတစ်ခွက်ကိုလွမ်းနေတဲ့အဝေးတနေရာကຫນွေဦးတော်လန်ရီတော်ရရှင်တယောက်ရေးလာတာပါမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းပေးခြင်းပါတယ်ဆိုပြီးတော့သောရရှင်နေစာရေးလာကြတာတွေလည်းကျမတို့နေ့စဉ်လို့လက်ခံရရှိပါရနော်အဲ့ထဲကတချို့သတင်းတွေဆိုရင်ကျမတို့ဒီကနေပြီးတော့သတင်းထောက်တွေကနေသတင်းလိုက်တာမျိုးတွေအတီးပြူရာမျိုးတွေရှိသလိုမျိုးတချို့ကိုတော့ကျမအခုမြန်မာပြည်ကပေးစာများအစီအစဉ်ကနေဖော်ပြပေးခြင်းပါတယ်သောရရှင်တယောက်ကမင်္ဂလာပါ view ရေးတဲ့ကျွန်တော်ကတော့ view ရဲ့ပင်နိုင်ပိရိတ်သက်ပါအခုတော့ကျွန်တော်ညူယောက်ကိုရောက်နေတာ9နှစ်ရှိပါပြီ2009အရေးခင်ကလေးကအနာရှင်တော်လန်ရေးလှူရှာလာတဲ့မျိုးဆက်တယောက်ပါကျွန်တော်သတင်းပေးခြင်းလို့ပါဆိုပြီးတော့သူ့ရဲ့ရွာကြောင်ရွာကဆွေမျိုးတွေပြောပြလာတာကိုကျမတို့စီစာရေးပြီးတော့အကြောင်းကြားလာပါတယ်စစ်ကောင်စီရဲ့တပ်တွေဟာအခုကျွန်တော်တို့ရွာဘုံကြီးကျောင်းနဲ့စာတင်ကျောင်းကိုစကန်ချနေပါတယ်ကျွန်တော်ဇာတိရွာကခြုံရွာအုပ်စုအိုးရင်းတွင်တောင်ရွာမြောက်ရွာချောင်းရွာတက်ဆိုပြီး၃ရွာရှိပါတယ်ဒါပေမဲ့ချောင်းရွာတက်ကဟိုတုန်းကအုပ်စုခွဲတဲ့အခါဆက်ပြချင်းအုပ်စုတွေပါသွားပါတယ်ဆက်ပြချင်းဆိုတော့လွန်ခဲ့တဲ့တလလောက်ကတိုက်ပွဲဖြစ်ခဲ့ပြီး
PDF ဝါရွာသားတွေရော30လောက်ကြာဆုံးခဲ့ရတဲ့ရွာပါ။ကျွန်တော်တို့ရွာတွေကဒီပင်းအင်းမျိုးတွေမှာရှိပါတယ်။အခုဖြစ်စဉ်ကစစ်ကောင်စီတပ်တွေကကနီမင်းကင်းဘုဒ္ဓလင်နယ်ဘက်ကနေတောင်းနှင်းလာပြီးကျွန်တော်တို့အိုဒင်းတွင်တောင်ရွာမြောက်ရွာတွေကိုစစ်ကြောင်းနှစ်ကြောင်းခွဲပြီးရောက်လာပါတယ်။စာသင်ကျောင်းနဲ့ဘုံကြီးကျောင်းတွေကိုတက်ဆွဲပြီးဘုံကြီးကျောင်းထဲမှာပုန်းရှောင်နေတဲ့ရွာသားနှစ်ဦးကိုရွာတွေကိုလိုက်ပြစေခိုင်းပြီးစီးစံဆိုင်ကဗီဒီယိုတွေကိုတော့ဖြတ်ပြီးလိုချင်ရာယူရွာထဲမှာမွေးရတဲ့ချက်တွေကိုပစ်ကပ်ဖမ်းဆီးပြီးစာသင်ကျောင်းနဲ့ဘုံကြီးကျောင်းထဲမှာချက်စာပြီးတက်ဆွဲခဲ့ကြပါတယ်။စာသင်ကျောင်းနဲ့ဘုံကြီးကျောင်းကကက်ရက်ပါ။ရွာသူရွာသားတွေကအခုဆိုမနေရဲလို့ရွာပြင်မှာထွက်ပြေးနေကြပါတယ်။ကျွန်တော်တို့ဘက်ကမွေကလည်းပေါ၊မွေလည်းကြောက်ရဓမီလည်းမတုံးရဲ။ရွာတိုင်းလည်းဝင်လို့မရ။ခုချိန်ကစဘာဆိုင်ချိန်ဆိုတော့လေကွင်းမြင့်ရွှွင့်ပွက်တွေကြားထဲကက်ကက်ကဲပြေးလွှားနေရပါတယ်။ရွာကလူတွေနာမည်ကိုနာမည်လွဲသုံးစေချင်ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါဒီတော်ရရှင်ကတော့သူတို့ရွာမှာဖြစ်တဲ့အဖြစ်အပျက်တွေမှာကိုယ်တိုင်ကြုံတွေ့နေရတဲ့သူတွေရဲ့နာမည်တွေကိုအတိအကျရေးပြလာတာဖြစ်ပါတယ်ကျွန်မဒီစာမှာဒီရွာသားတွေရဲ့နာမည်တွေကိုခြံလှပ်ပြီးတော့ဖော်ပြပေးလိုက်တာဖြစ်ပါတယ်နော်ကျေးဇူးပြုပြီးတော့ကျွန်တော်နာမည်ကိုမဖော်ပြပါနဲ့ဆိုပြီးရေးလာတဲ့တော်ရရှင်နောက်တစ်ယောက်ရဲ့စာကိုလည်းပြောပြပေးကြပါတယ်သူရဲ့မြန်မာနိုင်ငံကဖြစ်နေတဲ့အခြေအနေတွေပေါ်မှာသူရဲ့ကိုယ်ပိုင်ထင်မြင်ယူဆချက်ကိုရေးလာတာဖြစ်ပါတယ်မင်္ဂလာပါ VOA ရေ VOA ကိုအသက်25နှစ်ကတည်းကစနားထောင်လိုက်တာအခုအသက်54နှစ်ရှိပါပြီဆက်အာနာသိန်းနာနှစ်ခါကြုံခဲ့ရပြီးကျွန်တော်ကမတန်မဆွမ်းသူတယောက်ပါဆက်အာနာရှင်တို့နဲ့တကွတန့်ဖို့ပါတီအာဏာရရှင်တစ်လျှောက်လုံးမတန်မဆွမ်းသူတို့နဲ့ပြည်သူများအတွက်ဘာတစ်ခုမှကောင်းကျိုးမပြုခဲ့ဘဲရသမျှအိတ်ထဲထဲကြတယ်ကျွန်တော်ကနိုင်ငံရေးသမားမဟုတ်ပါဘူးဒါကြောင့်နိုင်ငံရေးဘူးတုဒ္ဒနဲလာပါတယ်ဒါပေမဲ့ကျွန်တော်သိတာတစ်ခုတော့ရှိတယ်အာနာမသိန်းခင်အမေစုလက်ထက်ကNLD ကိုထောက်ခံသူရောမထောက်ခံသူကိုရောမိသားတစုကိုချက်4000ထက်မနည်းရခဲ့တာအားလုံးသိကြမှာပါအချမ်းပက်စေုပ်စုနဲ့ဖွတ်ပါတီတို့လက်ထက်က4000မပြောနဲ့400000ထောက်ပံ့ခြင်းမရခဲ့ပါဘူးဥပမာယထာဝန်ကြီးဆိုရင်လှုပ်စင်ကာလကယထာမတော်တဲ့လမ်းတွေဖောက်ပြီးရသမျှကိုအိတ်ထဲထည့်ခဲ့ပါတယ်စေုပ်စုအားကိုးတဲ့တရုတ်ကလည်းထိတ်ဆုံးကနေအောက်ခြေအထိလွှမ်းမိုးထားပါတယ်ဒါတွေကိုစေုပ်စုကလည်းသိမှာပါပြည်သူတွေအများစုမကြိုက်မှန်းသိရတဲ့တိုင်းပြည်ကိုမတရားအာဓမအုပ်ချုပ်တဲ့စစ်အုပ်စုကိုမေးလိုက်ချင်ပါတယ်စစ်အုပ်စုရဲ့ကိုကြိုးစည်းဘွားကိုကာကွယ်ခြင်းလိုလားမိမိတို့ရဲ့မတရားမှုပြုခဲ့တာတွေကိုအရေးယူခံရမှာစိုးလို့လားစစ်အုပ်စုတွေအမေစုနဲ့တကွ NLR အစိုးရအဖွဲ့ဝင်တွေကိုမတရားပုံမှားတွေတတ်တယ်လို့စစ်အုပ်စုတွေကိုပုံမှားတတ်မယ်ဆိုရင်ဝိတုစာအုပ်တအုပ်တောင်လောက်မယ်မထင်ဘူးဟုတ်ကဲ့ပါဒီတော့ရှင်ကမြန်မာနိုင်ငံကနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့သူ့ရဲ့ကိုယ်ပိုင်ထင်မြင်ယူဆချက်ကို view ရတဆင့်တော်ရရှင်နေတည်အောင်လို့ထုတ်ဖော်လာတာဖြစ်ပါတယ်တော်ရရှင်နေရဲ့ပေးစာတွေကိုတော့ဒီတစ်ပတ်ဒီမှရရချင်ပါတယ်တေးတောင်းလာတဲ့တော်ရရှင်နေကိုနောက်ပိုင်းမှာအလဲပေးစီမှာရှင်ကျမတို့ view မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ radio season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ view ကနေပြီးတော့မြေတားဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြောကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်ထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးချင်ကြတယ်ဆိုရင်တော့ကျမတို့ view ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်စာလိုက်ကနေစာပို့မယ်ဆိုရင် view American တန်မြန်မာပိုင်းအစီအစဉ်လို့လိမ့်မှုပြီးတော့စာရေးတတာအမှတ်855ရန်ကုန်စာလိုက်ကြီးဆိုပြီးစာရေးသားနိုင်ကြပါတယ် email ပို့ဖို့မယ်ဆိုရင် bami@viewnews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ် Facebook အသုံးပြုတဲ့သူတွေအနေနဲ့လဲကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်တွေအစာရေးတဲ့အခါမှာလဲ Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်เนาะ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလဲလာပြီးတော့ရေးနိုင်ပါတယ်သောရရှင်နေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုဆိုနေပါတယ်ရှင်ခုတော့သောရရှင်နဲ့ကိုကျမမြစ်တာတေးလက်ဆောင်မြမသချင်းလေးတပုံနဲ့ဖြောပြပေးကြပါရစေ။လေးဗျူတီဆူထားတဲ့ယုံကြည်ရာဆိုတဲ့သချင်းလေးဖြစ်ပါရင်ဒီသချင်းလေးကိုကျမ YouTube မှာနားထောင်တော့ YouTube ကအမှတ်ချက်တစ်ခုမှာတော့မြမနိုင်ငံသားတွေအားလုံးယုံကြည်ရာပန်းနိုင်အမြန်ဆုံးရောက်ရှိနိုင်ပါစေတဲ့ဆုတောင်းပေးထားတာပါ။ Guitar Guru မြန်မာဆိုတဲ့ဒီ YouTube အကောင့်မှာဆုတောင်းပေးထားတာဖြစ်ပါရင်အားလုံးဒီသချင်းလေးကိုရင်းနှီးအပြည့်နားဆင်ခံစား
တဲ့မြန်မာပြည်မှပေးစာများကဏ္ဍအစီအစဉ်ကိုနားဆင်ကြရတာပါရှင်။အခုဆက်ပြီးတော့မညညလွင်စီစဉ်တင်ဆက်ထားတဲ့သတင်းတွေကတူတာအစီအစဉ်ကိုနားဆင်ကြည့်ရှုနိုင်ပါပြီရှင်။Unanimous findings that it does not have jurisdiction to entertain the claims of the Cooperative Republic of Guyana. The International Court of Justice လို့ခေါ်တဲ့ ICJ နိုင်ငံတကာတရားရုံးဟာကမ္ဘာ့ကုလသမဂ္ဂရဲ့အဓိကကြားတဲ့မန်တိုင်အဖွဲ့အစည်းကြီး6ခုတည်းကတရားရေးဆိုင်ရာမန်တိုင်ကြီးတစ်ခုဖြစ်ပါတယ်။ World Court ကမ္ဘာတရားရုံးလို့လည်းခေါ်ကြပါတယ်။ ICJ ကိုကုလသမဂ္ဂရဲ့ပြည်ညင်အရ1945ခုနှစ်ဇူလိုင်လမှာစတင်ဖွဲ့စည်းခဲ့ပြီး1946ခုနှစ်ဧပြီလမှာလုပ်ငန်းတွေကိုစတင်အကောင့်ထဲပေါ်လုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။ ICJ ဟာနိုင်ငံတကာဆိုင်ရာဥပဒေထုံးတွေနဲ့အညီနိုင်ငံတွေကတင်သွင်းလာတဲ့တရားရေးဆိုင်ရာဖြေရှင်းရမယ့်အမှုတွေကိုကြားနာဆုံးဖြတ်ပေးရတာဖြစ်ပါတယ်။ ICJ မှာတရားသူကြီးအဖွဲ့ဝင်15ဦးထားရှိပါတယ်။ဒီတရားသူကြီး15ဦးကိုကုလသမဂ္ဂအထွေထွေညီလာခံနဲ့လုံခြုံရေးကောင်စီတို့ကရွေးချယ်ပေးတာဖြစ်ပြီးတရားသူကြီးတဦးချင်းစီရဲ့ ICJ မှာတာဝန်ယူရမယ့်သက်တမ်းက6နှစ်ဖြစ်ပါတယ်။သက်တမ်း6နှစ်ပြည့်ပြီးတဲ့အချိန်မှာလည်းပြန်လည်အရွေးချယ်ခံခွင့်ရှိပါတယ်။တရားသူကြီးအဖွဲ့ဝင်တွေဟာမိမိနိုင်ငံတွင်းမှာတရားရေးဆိုင်ရာအစ်မြင့်ဝန်ထမ်းတွေဖြစ်ရမှာဖြစ်ပြီးတော့နိုင်ငံကလည်းထောက်ခံမှုပေးထားသူဖြစ်ရပါတယ်။ဒါအပြင်နိုင်ငံတကာတရားရေးဆိုင်ရာဥပဒေတွေကိုသိရှိကြွမ်းကျင်နားလည်သူတွေလည်းဖြစ်ရမှာပါဒီလိုရွေးချယ်တဲ့နေရာမှာနိုင်ငံတစ်ခုတည်းက2ဦးကိုတော့ရွေးချယ်လို့မရပါဘူးအခုလောလောဆယ်ရွေးချယ်ခံထားရတဲ့တရားသူကြီးတွေကတော့ American ပြည်အောင်စု Russia Slovakia ပြင်သစ် Morocco Brazil Somalia တရုတ် Uganda India Jamaica Lebanon Japan နဲ့ဂျာမနီနိုင်ငံတွေကဖြစ်ပါတယ်ဒီတရားသူကြီးအဖွဲ့ဝင်15ဦးတည်းကနေဥက္ကဋ္ဌတဦးနဲ့ဒုတိယဥက္ကဋ္ဌတဦးကိုရွေးချယ်ပါတယ်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌကိုရွေးချယ်တဲ့နေရာမှာတော့နိုင်ငံနဲ့လူမျိုးကိုအခြေမခံပဲတရားသူကြီးအဖွဲ့ဝင်တွေတည်းကနေလျှို့ဝှက်မဲစနစ်နဲ့3နှစ်တစ်ချိန်ရွေးချယ်တာဖြစ်ပါတယ်အခုလက်ရှိဥက္ကဋ္ဌကတော့ Joan E. Donahue ဖြစ်ပြီး American ပြည်အောင်စုကဖြစ်ပါတယ်ဒုတိယဥက္ကဋ္ဌကတော့ Russia နိုင်ငံကKirill Jivojin ဖြစ်ပါတယ် ICJ နိုင်ငံတကာတရားရုံးရဲ့တရားဝင်အသုံးပြုတဲ့ဘာသာစကားတွေကတော့အင်္ဂလိပ်ဘာသာနဲ့ပြင်သစ်ဘာသာစကားတွေဖြစ်ကြပါတယ်တရားရုံးတည်ရှိတဲ့နေရာကတော့ Netherlands နိုင်ငံ The Hague မြို့မှာရှိတဲ့ Peace Palace လို့ခေါ်တဲ့ငြိမ်းချမ်းရေးအဆောက်အဦကြီးမှာဖြစ်ပါတယ် ICJ ဟာ The Hague မြို့မှာပဲရှိပြီး2002ခုနှစ်ကထူထောင်ခဲ့တဲ့ ICCInternational Criminal Court လို့ခေါ်တဲ့နိုင်ငံတကာရာဇဝတ်မှုဆိုင်ရာတရားရုံးနဲ့တော့မတူပါဘူး။ ICJ မှာ1948ခုနှစ်မေလမှာစတင်တင်သွင်းကြားနာခဲ့တဲ့ Britain, မြောက်ပိုင်း Ireland နဲ့ Albania နိုင်ငံတို့အကြားဖြစ်ပွားခဲ့တဲ့ Corfu Channel လို့ခေါ်တဲ့ပထမဆုံးအမှုကစပြီး2019နိုဝင်ဘာလအထိတင်သွင်းလာတဲ့အမှုပေါင်း188မှုရှိခဲ့ပါတယ်။အခုလောလောဆယ်မှာတော့မြမအရေးနဲ့ပတ်သက်လို့ဂမ်ဘီယာနိုင်ငံကတင်သွင်းလာတဲ့အမှုအပါအဝင်နိုင်ငံတကာကအမှုပေါင်း12မှုကိုကြားနာစစ်ဆေးနေကြတာလည်းဖြစ်ပါလိမ့်ရှင်။မညညလွင်စီစဉ်တင်ဆက်ထားတဲ့သတင်းတွေကတူတာအစီအစဉ်ပါရှင်။ဒီကနေ့ညအတွက်အပတ်စဉ်ကဏ္ဍတွေကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA ကနေထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေနဲ့ပတ်သက်ပြီးတော့ VOA မြန်မာပိုင်းကိုစာရေးသားဆက်သွယ်ခြင်းနဲ့အကြံပေးခြင်းနဲ့သချင်းတောင်းခြင်းနဲ့ဆိုရင် VOA ရဲ့ email လိပ်စာက burmese@voanews.com ဖြစ်ပါတယ်။ VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာကနေလည်း message ပေးပို့ပြီးတော့ဆက်သွယ်နိုင်ပါတယ်ရှင်။အခုဆက်ပြီးတော့ဒီကနေ့ညရဲ့နောက်ဆုံးရသတင်းချင်းချုပ်ကိုကိုဇော်ဝင်းလိုင်ကပြောပြပေးပါအောင်ရှင်။မနက်ကမှခုရပိုင်းတွင်ပုံပေါက်ခွဲမှုတွေနဲ့ပြစ်ခတ်တပ်ဖြတ်မှုတွေနေ့စဉ်ဖြစ်ပေါ်နေသလိုဆရာနာသိမှုကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေလည်းမြို့နယ်တချို့မှာဆက်ရှိနေသေးဖြစ်ပါတယ်။စတေမာလာဆင်းနေတဲ့ဒီကနေ့ရန်ကုန်မြို့တောင်ကလာပမြို့နယ်အတွင်းကကညာနာယုံအနီကအမိုက်ကန်အတွင်ပုံပေါက်ခွဲမှုဖြစ်သွားခဲ့တာကြောင့်အမိုက်ကောက်တဲ့ကလေးငယ်တဦးနဲ့အနားမှာရှိတဲ့သူတဦးတို့ဒဏ်ရာရသွားတယ်လို့မြင့်မြင့်သက်သေတွေကပြောပါတယ်။အခင်းဖြစ်ပွားပြီးပြချင်းပဲရဲနဲ့စစ်ကောင်စီတပ်ဖွဲ့တွေရောက်လာပြီးရှောင်ဖွေစစ်ဆေးတာတွေလည်းပြုလုပ်ခဲ့တယ်လို့ဆိုပါတယ်။အလားတူပဲကမာရွတ်မြို့နယ်ဆင်မလိုက်လူကူတရာအောက်မှာရှိတဲ့
ရင်ထင်းရဲကင်းအဆောင်မှာဒီကနေ့မနေ့6နာရီလောက်ကဘုံပေါက်သွားခဲ့တာမှာထိခိုက်ဒဏ်ရာသူမရှိဘူးလို့ဒေသခံတွေကပြောပါတယ်။တာကိတမြို့နယ်မြင်တော်သာလမ်းမကြီးပေါ်မှာလည်းဒီကနေ့မနေ့6နာရီလောက်ကပဲဘုံပေါက်ကွဲမှုဖြစ်ခဲ့ပြီးထိခိုက်ဒဏ်ရာသူမရှိဘူးလို့ဒေသခံတွေကပြောပါတယ်။ဆီယနာတင်ထားတဲ့မြန်မာနိုင်ငံဘက်အချမ်းမှာလွန်ခဲ့တဲ့ရက်အနည်းငယ်အတွင်းတိုက်ပွဲတွေဖြစ်ပွားနေတာကြောင့်အိန္ဒိယဘက်အချမ်းမီဇိုရမ်ပြည်နယ်အတွင်းကခရိုင်နှစ်ခုတည်းကိုလူ100ကျော်လောက်ဝင်ရောက်လာခဲ့တယ်လို့မီဇိုရမ်ပြည်နယ်အစိုးရကပြောပါတယ်။မီဇိုရမ်ပြည်နယ်နဲ့မြန်မာနိုင်ငံအကြားကီလိုမီတာ900ကျော်နယ်နိမိတ်ချင်းထိစပ်နေတာဖြစ်ပါတယ်ခင်ဗျာ။ထိုင်းမလေးရှားနယ်စပ်မှာမြန်မာနိုင်ငံသားတွေကိုဖမ်းဆီးရမိခဲ့တယ်လို့ထိုင်းသတင်းတွေမှာရေးသားထားပါတယ်မြန်မာနိုင်ငံသား14ဦးကိုစနေနေ့ကဖမ်းဆီးမိခဲ့တယ်လို့ဘန်ကောက်ပို့သတင်းစာကရေးပါတယ်အုပ်စုနှစ်စုအနေနဲ့ဖမ်းဆီးမိခဲ့တာဖြစ်ပြီးအမျိုးသား၄ဦးအမျိုးသမီး3ဦးစုစုပေါင်း9ဦးပါဝင်တဲ့ပထမအုပ်စုကိုတော့ထိုင်းနယ်စပ်ကကျွေးရကာလန်ပေါ်မှာဖမ်းဆီးရမိခဲ့တာဖြစ်ပါတယ်သူတို့ကိုတင်ဆောင်လာတဲ့ကားမောင်းသမားကတော့2ဦးကိုဘန်ငွေ1000ယူပြီးမလေးရှားနယ်စပ်ကိုပို့ပေးခဲ့တာလို့ဆိုပါတယ်ခင်ဗျာCOVID-19 ဖြစ်ပွားနေတဲ့မြန်မာနိုင်ငံမှာလွန်ခဲ့တဲ့24နာရီအတွင်းစစ်တပ်မှုပေါင်း1230ကိုစစ်ဆေးခဲ့တာမှာ1950ဦးမှာရောဂါပိုးကူးစက်နေတာတွေ့ရှိကြောင်းဖော်ပြထားပါတယ်။ဒါအပြင်လွန်ခဲ့တဲ့24နာရီမှာပဲသေဆုံးသူ89ဦးရှိခဲ့တယ်လို့ကျန်းမာရေးဌာနကသတင်းထုတ်ပြန်ပါတယ်ခင်ဗျာ။သတင်းချင်းချုပ်ကိုကိုဇော်ဝင်းလိုင်းပြောပြပေးခဲ့တာပါရှင်။ဒီကနေ့ညအတွက်အစီအစဉ်ထုတ်လို့ရမှုကကိုရန်နိုင်ဖြစ်ပါတယ်။အသံပိုင်းဆိုင်ရာနဲ့ရုပ်သံပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ရှောင်ကန်ချန်းနဲ့ဇူဘေးအယ်တိုင်ယက်တို့ဖြစ်ပါတယ်ရှင်။VV ကိုနားတော်တာဆင်ကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။သောတာရှင်များနဲ့တကွမြမပြည်သူပြည်သားအားလုံးကိုရောစိတ်ပါရှင်လန်းချမ်းမြေကြပါစေရှင်။ကျမများသစင်အောင်ပါ။